Claro que a gente tinha uma maré, né? ခုနောက်ပိုင်းပါเนาะကျွန်တော်ဒီစင်ကာပူတိတ်မရောက်တော့မရောက်တော့လေဒီကစင်ကာပူကမိသားစုတွေနဲ့အဆက်တော်တော်လေးပြတ်သွားတယ်เนาะဒါပေမဲ့ဒီတင်းမှာမိသားစုတွေနဲ့တော့ကျွန်တော်တိတ်အဆက်မပြတ်ဘူးကျေးဇူးတော်ပဲเนาะအ ਨੇ ဆုံးတော့ဒီမှာကျွန်တော်သမီးချိုလေးဟလာမောင်ဦးတို့နဲ့ပြီးတော့ဆရာလောက်အောင်နဲ့ကျွန်တော်အများအားဆက်သွယ်ရှိနေတယ်เนาะတမျိုးမဟုတ်တမျိုးပေါ့เนาะအဲ့တော့တီးတန့်လာမယ်ဆိုရင်တော့ကျွန်တော်ကဘယ်လိုမှမရောက်နိုင်တော့အဲ့တော့ကျေးဇူးတော်ကြောင့်ဒီခီးစဉ်တွေရှိတဲ့အခါမှာကျွန်တော်ခီးစဉ်သွားတဲ့အခါမှာဒီနေရာကိုကျွန်တော်ဝင်လာဖို့အချိန်ဘုရားသခင်ပြင်ဆင်ပေးတဲ့အတွက်ဘုရားကိုကျေးဇူးတင်တယ်အဲ့တော့ပထမဆုံးကျွန်တော်တို့နားလည်ရမယ့်အရာတစ်ခုရှိတယ်နော်လောကမှာအောင်မြင်ခြင်းကိုတိုင်းတာတဲ့အခါမှာဘာနဲ့တိုင်းတာလဲရှိလဲဆိုရင်ဟလာအရေးအတွက်ကိန်းကဏ္ဍနဲ့တိုင်းတာဘာနဲ့တိုင်းတာလဲအရေးအတွက်ကိန်းကဏ္ဍနဲ့တိုင်းတာဒါပေမဲ့အဲ့ဒါဖရားရဲ့တတ်မှတ်ချက်မဟုတ်ဆိုတော့ဥပမာ stage show တစ်ခုလုပ်တယ်နော် stage show တစ်ခုလုပ်တဲ့အခါမှာအဲ့ဒီ stage show ကလူနဲ့အောင်မြင်လို့အောင်မြင်တယ်လို့ပြောလို့ဘယ်လိုမှမရဘူး။ဒါကြောင့်လဲဆိုရင် stage show လုပ်တဲ့အခါမှာလူများမှမဒီ stage show ကိုပြင်ဆင်တဲ့ဟလာ contract ကတော့ကိုက်တယ်နော်အဲ့တော့ငွေကြေးပိုင်းကကိုက်မယ်အဲ့တော့အဲ့ဒီလိုကိုက်မှာပဲအဆိုတဲ့အဆိုတော်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ပေါ့နော်သူတို့ကလည်းပရိသတ်များများသူတို့ကိုသိသွားတော့နာမည်အရလည်းသူတို့ကအကျိုးဖြစ်တယ်ဟလာယုံသွင်းတဲ့ contract ကလည်းဘာဖြစ်လဲဆိုတော့ငွေကြေးရအကျိုးဖြစ်တယ်ဒါကလောကရဲ့တိုင်းတာမှုဖြစ်တယ်ဒါပေမဲ့ဝိညာဉ်ရေးရမှာကျတော့အဲ့လိုတိုင်းတာလို့မရဝိညာဉ်ရေးရမှာဖခင်ကအရေးတွက်နေဘယ်တော့မှအောင်မြင်ခြင်းကိုတိုင်းတာလို့မရှိဘူးဟလာဝိညာဉ်ရေးရမှာအရေးတွက်တိုးတက်ခြင်းကိုဝိညာဉ်ရေးရတိုးတက်ခြင်းကိုဖခင်ကဘယ်တော့မှသတ်မှတ်လေမရှိဘူးအဲ့တော့ဣတရာလူမျိုးအကုတ်တုပြန်နေလွတ်လာတဲ့အခါမှာတန်းနဲ့ချီတယ်နော်တန်းနဲ့ချီတဲ့ပရိသတ်ကြီးဖြစ်တယ်ဒါပေမဲ့အဲ့တန်းနဲ့ချီတဲ့သူထဲမှာ90ရာခိုင်နှုန်း99ရာခိုင်နှုန်းလောက်က complain တက်တဲ့လူတွေဖြစ်တယ်နော် complain တက်တဲ့လူဖြစ်တယ်နောက်ဆုံးကိုယ်ပုံပြောရင်အာယုံတော်မှတလွဲလောက်တယ်နော်မိရိအန်တော်မှနောက်ပိုင်းမောရှေကိုဟလာအပြစ်တင်တဲ့သူတယောက်ဖြစ်လာဆိုတော့ဖခင်ကဘု து ကိုပဲအဓိကကင်ပြီးတုံးလို့ရလဲဆိုတော့မောရှေကိုပဲကင်လို့ရဆိုတော့တန်းနဲ့ချီတဲ့ပိဋကတ်ထဲမှာဖခင်တကယ်ဟလာယင်ဖွင့်ပြီးတော့မှဖခင်အလုပ်လုပ်လို့ရတဲ့သူကတယောက်ပဲရှိတယ်။ဖခင်အဲ့လိုလူကိုရှာတာဖြစ်တယ်။အာမင်။ဆိုတော့ဖခင်ကနေရာတနေရာကိုချိန်လိုက်လို့အဲ့ဒီနေရာမှာလူဘလောက်များများသူအလုပ်လုပ်လို့ရတဲ့သူကိုမတွေ့ရင်အဲ့ဒီနေရာကိုအောင်မြင်တဲ့နေရာလို့ဖခင်တတ်မှတ်လို့မရ။အာမင်။ဆိုတော့ဖခင်ကဒီနေရာမှာလူဘယ်နှယောက်ရှိတယ်လဲဆိုတာဖခင်စိတ်မဝင်စားဘူး။သူဘယ်နှယောက်နဲ့အလုပ်လုပ်လို့ရတယ်လဲဆိုတာပဲစိတ်ဝင်စားတယ်။အာမင်။ဆိုတော့အဓိကကတင်တဲ့ကျွန်ုပ်ပေါ့နော်ဖခင်ကျွန်တော်တို့နဲ့အလုပ်လုပ်လို့ရတဲ့သူဖြစ်သလားအဲ့ဒါအရင်မေးဖို့လိုတယ်ကိုကိုကိုအဲ့တော့ဣသေလပရိသတ်လို့တန်းနဲ့ချီတဲ့ပရိသတ်ကြီးတော့ရှိပါတယ်ဒါပေမဲ့အားလုံးက complain တက်တဲ့လူကြီးပဲပြဿနာတက်တာနဲ့မောရှေကိုအပြစ်တင်ဖခင်ကိုအပြစ်တင်စားနေတော့ကတော့အကောင်ဟလာဟလာနမိတ်လက္ခဏာမြင်တော့ကတော့ချင်းဝန်းတန်ထွက်လာတယ်ဟလာတောက်နေရတော့ hallelujah អော်တယ်ဟလာအဲတတခတိုးသေးအသေးခံခြင်းအဖြစ်သူတို့ကျုံဘွားကလွတ်တော့ဖခင်ကိုချီးမွမ်းတယ်နေနေလေးမှဟာကွက်လေးမဖြစ်လိုက်နဲ့ထပြီးတော့မှဟလာတောင်းကျမ်းတော့တာပဲထပြီးတော့မှလက်ညှိုးထိုးတော့တာပဲဆိုတော့လူအများကြီးရှိနေတာထက်ဖခင်နဲ့အလုပ်လုပ်လို့ရတဲ့သူတယောက်ရှိတာကိုဖခင်တာကြီးဝမ်းမြောက်တယ်အာမင်ဆိုတော့ဒါကိုနားလဲဘူးလို့ရတယ်ဆိုတော့တရားဟောဆရာတယောက်အနေနဲ့အပွင့်လင်းပြောရင်ကျွန်တော်အရင်တုန်းကတော့ဟလာဒီတနေရာမှာလူနေတယ်ဆိုရင်ကျွန်တော်တရားဟောကြစိတ်မရှိဒါအပွင့်လင်းကဘယ်တရားဟောဆရာမျိုးဒီစိတ်ဒီခံစားချက်မျိုးကြုံဘူးမှာပဲဒါပေမဲ့ဖခင်ကဒီအရာကိုကျွန်တော်နောက်ပိုင်းမှာတော်တော်လေးတော့ရိုက်ချိုးပြစ်တယ်နော်တင်ပလိုက်တယ်အဲ့တော့ခရစ်တော်ကလူတောင်းနဲ့ချီတဲ့ပရိသတ်ကိုတရားဟောတဲ့တရားဟောဆရာဖြစ်တယ်နော်တောင်းနဲ့ချီတယ်သူအဲ့ကြော်ညာစရာမလိုခရစ်တော်ကလေကြော်ညာထိုးစရာမလိုဟလားဟာဘသူတွေလာမယ်ဟလား Evangelist Christ ယေရှုခရစ်တော်ဟလားဟာ Healing Crusade လုပ်မယ်ဒီနေရာမှာအနာရောဂါကြီးနေနေဖို့အတွက်လူတွေခေါ်လာခဲ့ပါနမိတ်လက္ခဏာကိုသင်အကြည့်ချက်မြန်လုပ်စရာမလို Facebook တွေပိုင်လိုက်အခက်မှာမရှိနော်ဘသူကမှလည်း like ပြီးတော့မှဟလားပေတရုကယွာတဲ့သွားပြီးတော့ Hey လာဒီမှာဟာမင်းတို့အတွက်အထူးစီစဉ်ရှိရ like ပြောစရာမလိုယေရှုသတင်းကိုကြားတာနဲ့လူတွေကတောင်းနဲ့ချီပြီးတော့မှလာစုတယ်ပြန်မှဆိုတော့မပြန်ကြဒါပေမဲ့ယေရှုကလူတောင်းနဲ့ချီတဲ့ပရိသတ်ကိုဘယ်စိတ်ဝင်စားတာမဟုတ်တယောက်ဆိုလည်းစိတ်ဝင်စားတယ်အာမင်အဲ့တော့ယောဟန်၄မှာစမာရိအမျိုးသမီးကြောင့်ကျွန်တော်တို့သိပါတယ်စမာရိအမျိုးသမီးက
တယောက်တည်းတော့မိမဖြစ်ယုံမကဘူးဟိုလူတိုင်းဝန်ကဆင်းရဲမသွင်းတဲ့မိမတယောက်ဖြစ်တယ်နော်လူတိုင်းဝန်ကတိတ်ပြော်မာရဲ့ဒီတယောက်နဲ့ဆိုမပေါင်းနဲ့ဒါကျွန်တော်တို့ခရိယန်တွေဆိုပူပူတော့ဆိုဟလာအဲသွန်မပေါင်းနဲ့နင်းဒါကြောင့်မေတ္တာဆိုတာကဘုရားကြောင့်မှသာပြောနေဒီလိုမျိုးကိစ္စစဉ်ကျွန်တော်တက်နိုင်ကြလောက်ရှောင်းနေကိုကိုပဲသူ့နဲ့ရောပြီးတော့မှဟလာတမုတ်ခံရမလားဘာညာကွိကွာပေါ့နော်ဒါတူတူကိုကိုဖြစ်တာတို့တော့အဲ့ဒီတယောက်ဒီတော်လူတော်ဝင်ကလက်မခံတဲ့အမျိုးသမီးတယောက်အတွက်ယေရှုကအဲ့ဒီရှမာရိယွာနာကိုသွားခဲ့တာဖြစ်တယ်အာမင်အဲ့တော့နောက်သူအဲ့ဒီနောက်ပိုင်းမှာဘာပြောလဲဆိုတော့သူအဲ့ဒီအချိန်မှာသူတယောက်ပဲရှိတာနော်ကျွန်တော်တို့သိတဲ့အတိုင်းသူတယောက်ပဲရှိတယ်အဲတပည့်တော်တွေကဘာသွားလို့ဆိုတော့သခင်စားဖို့အစားစားသွားရှာအစားစားသွားရှာတယ်ဘာကြောင့်လဲရှမာရိယွာတွေကအစားစားသူတို့မစားအောင်အဲ့တော့ရှမာရိယွာတွေကစားစရာမဟုတ်တဲ့ဟလာဂျူးတွေဟလာတန်ရှင်းသောလူမျိုးပါဗျာတန်ရှင်းသောလူမျိုးတွေစားဖို့အတွက်နည်းနည်းလေးတန်ရှင်းတဲ့နေရာမှာတန်ရှင်းတဲ့အစားအစာကိုသူတို့သွားရှာရှမာရိအစားအစာသူတို့မရှာဆိုတော့ခက်လှမ်းလှမ်းမှသူတို့သွားရှာရပုံရတယ်အဲ့တော့ယေရှုကအဲ့ဒီရေထဲမှာသွားထိုင်တဲ့အချိန်မှာတပည့်တော်တွေမရှိဘူးသူဘာမှမစားရသေးယေရှုဘာမှမစားရသေးအဲ့တော့ကျွန်တော်တို့ဒီအတိုင်းပဲအဖြစ်အပျက်ကရှမာရိမျိုးသမီးကိုဖခင်ကအခရစ်တော်ကသူ့အကြောင်းပြောပြတယ်ဟလာသူ့အကြောင်းတွေကိုဟလာနောက်အကြောင်းတွေကိုလျှို့ဝှက်ချက်တွေကိုပြောပြပြီးတဲ့နောက်မှာတဖြည်းဖြည်းနဲ့ဘယ်ကောင်းစဉ်ကိုရောက်လာလဲဆိုကိုယ်ကိုယ်ချင်းကောင်းစဉ်ရောက်လာရောက်လာရင်နဲ့တဖြည်းဖြည်းနဲ့နောက်ဆုံးတော့တူတူနဲ့လိုရင်းပြောရင်ခရစ်တော်ရဲ့မေတ္တာကြောင့်เนาะခရစ်တော်ရဲ့ acceptance လူတွေအားလုံးကသူ့ကိုညှင်းပယ်ထားတဲ့လူအတိုင်းဝိုင်းကိုမျက်နှာချင်းမဆိုင်ရတဲ့အမျိုးသမီးတစ်ယောက်ကခရစ်တော်ရဲ့ acceptance ကိုခံစားရတဲ့အခါမှာသူကလွတ်မြောက်သွားတယ်နော်သူကရေပုံးနဲ့လာတာဖြစ်တယ်ရေခတ်ဖို့လာတာဖြစ်တယ်သူများတွေရေမခတ်တဲ့အချိန်မှာလာခတ်တာဘာကြောင့်လဲသူများတွေရေလာခတ်တဲ့အချိန်မှာသူသွားခိုင်းသူ့လက်ညိုးဝိုင်းထိုးမယ်သူ့ကိုဝိုင်းပြီးတော့မှဟလာကဲ့ရဲ့မယ်အတင်းပြောမယ်ဟလာသူမရင်ဆိုင်နိုင်တဲ့မျက်လုံးတွေနဲ့ချိတာကိုသူခံရမယ်ဆိုတာသိတဲ့အတွက်သူများမခတ်တဲ့အချိန်မှာလာခတ်တာဒါပေမဲ့ခရစ်တော်နဲ့လည်းတွေ့ပြီးခရစ်တော်နဲ့လည်းစကားပြောပြီးတော့အဲ့မိမရေပုံးထားခဲ့ပြီးယွာတဲ့ပြေးချသွားယွာတဲ့လူတွေကိုရှောင်နေတဲ့မိမတယောက်ကဘာသာပြောလဲဆိုတော့ရေပုံးထားခဲ့ပြီးသူရေလာခတ်တာရေမလို့တော့အာမင်ဘာကြောင့်လဲအတက်ကြီးကိုရပါပြီအဲ့တော့အဲ့ဒီယွာလဲကိုပြေးသွားပြီးတော့မှငါအချောင်းတွေဖော်တဲ့သူတွေ့ပြီအဲ့ဒါမေရှိယဖြစ်မယ်မဟုတ်ဘူးလားဘာညာနဲ့သူဒါပဲတော့ပြောတာအကျဉ်းစားချောင်းတွေပါတက်ဖို့မဆောက်ဘူးနော်ခရစ်တော်ချောင်းပြောဖို့လေကျွန်တော်ကဖခင်ချောင်းပြောဖို့ဆိုရင်ဟဲ့ကျွန်တော်တို့ကပြောမှမပြောတယ်ဒီမိမဘယ်လောက်ပြောတတ်မှာလဲကျွန်တော်ပြောတာနော်ဒီမိမဘယ်လောက်ပြောတတ်လဲသူပြောတတ်တာရိုးရိုးလေးပဲငါနောက်ချောင်းတွေသူဖော်တယ် तू ကမေရှိယဖြစ်မယ်ထင်တယ်ဒါပေမဲ့ तू ပြောတဲ့သတင်းစကားကဒါမေရှိယဖြစ်မယ်လို့ထင်တယ်ငါအချောင်းတွေကို तू ကဒီလိုသိနေတယ်ဒါပေမဲ့ तू ပြောတဲ့သူ့ရဲ့အတန်ထဲမှာဘာတွေပါနေလဲဆိုလွတ်မြောက်ခြင်းတွေပါ तू ပြောတဲ့သူ့ရဲ့အတန်ထဲမှာအသက်ပါနေတယ် तू ပြောတဲ့သူ့ရဲ့အတန်ထဲမှာဝမ်းမြောက်ခြင်းတွေပါဟဲ့ဒီမိမငါတို့မြင်တော့အရင်တုန်းကအဲ့ဒီယုံမဟုတ်ဘယ်လိုဖြစ်သွားတာအဲ့တော့ तू ပြောတတ်တယ်လို့ပြောချလိုက်တာဒါပေမဲ့အသက်ထဲကထွက်လာတဲ့ဇကာဖြစ်တဲ့ခါကျတော့ဒီလူတွေကတခုတော့ထူးခြားနေပြီဆိုပြီးခရစ်တော်နဲ့တွေ့တွေ့တဲ့ခါမှာနောက်ဆုံးသူတို့ဘာပြောလဲဆိုရင်အရင်နင်ပြောလို့ငါတို့ယုံတာမဟုတ်ကိုယ်တိုင်တွေ့ရလို့ယုံတာဒါပေမဲ့ဒီမိမပြောလို့ပဲသူတို့ရောက်လာတာဖြစ်တယ်ခရစ်တော်နာအဲ့တော့ဟိုတပည့်တော်တွေကပြန်လာတာပေါ့နော်တပည့်တော်တွေကပြန်လာတယ်ပြန်လာတဲ့ခါကျတော့သူတို့စားစရာယူလာပြီအဲ့ဒါနဲ့စားစရာယူလာတော့ဆော့ဆော့ကမိမကလည်းယေရှုနာနေထွက်သွားလိုက်ပြီအဲ့စားပါလို့ပြောတဲ့ခါမှာယေရှုပါပြန်ပြောလဲဆိုရင်တင်တို့မသိတော့စားစရာငါမှရှိတယ်အာမင်လောကကမသိတဲ့စားစရာယုံကြည်သူမှာဘုရားရှိစေချင်တယ်။လောကကလူတွေနားမလဲ။အဲ့တော့ယေရှုကကြည့်တော့ဟဲ့ဘိုက်စားတဲ့ပုံလည်းမပေါ့။အဲ့တော့သူတို့ကဘယ်လိုထင်လဲဆိုတော့ယောဟန်လေးထဲမှာဒီလိုပြောတယ်။တစုံတစ်ယောက်ကစားစရာကိုပို့ပြီလားလို့သူတို့တွေးကြတယ်တဲ့။ဘာကြောင့်ယေရှုကတကယ်မစားတော့။တကယ်တမ်းဆိုရင်ခန္ဓာနဲ့ဆိုင်တဲ့စားစရာယေရှုမစားရသေးဘူး။ဒါပေမဲ့ယေရှုကပြောတယ်ငါစားပြီးပြီတဲ့။အဲ့တော့သူတို့အဲ့လိုတွေးနေတဲ့အချိန်မှာယေရှုကပြောလဲဆိုရင်ငါ့ကိုဆေလွတ်တော်မူသောသူဤအလိုတော်ကိုဆောင်ခြင်းအမှုတော်ကိုပြီးစီးစေခြင်းသည်ငါရဲ့စားစရာဖြစ်တယ်။အာမင်။ဒါဆိုရင်သိချပြီဒီတယောက်ဒီတော်ရှမာရိအမျိုးသမီးကိုလာပြီးတော့မှအသက်ကိုပေးတာဒီခမဲတော်ရဲ့အလိုတော်ဖြစ်တယ်။ဒါကြောင့်ဖခင်အလိုတော်လို့ပြောလိုက်လူပေါင်းများစွာကိုတရားဟောဖို့လည်းဖြစ်ကောင်းဖြစ်မှာဖြစ်တယ်လို့ဘသူမှမသွားခြင်းတဲ့နေရာကိုသွားပြီးဘသူမှမပြောခြင်းတဲ့သူကိုအဲ့ဒီတယောက်တည်းကိုသွားပြောရတာလေဖခင်လူတော်ဖြစ်ကောင်းဖြစ်နိုင်တယ်ဆိုတော့ပျောက်တဲ့တိုးတကောင်အတွက်ဟလာရှိနေတဲ့99ကောင်ကိုထားခဲ့ပြီးလိုက်ရှာဖို့ခရစ်တော်စိတ်နှလုံးရှိတဲ့သူကဝတ်မလေးဘူးအာမင်
အဲ့တော့တခါလေးကျရင်ကျွန်တော်တို့အမှုတော်ဆောင်မှာဗာပြဿနာရှိလဲဆိုရင်တယောက်ကတော့ထားလိုက်ပါတော့ဒီ99ခေါင်ရှိအရေးကြီးတယ်ဒီ99ခေါင်အရေးကြီးတယ်အဲ့ဒါနံပါတ်နဲ့သွားတာပေါ့အဲ့တော့အဲ့ဒီတယောက်ပျောက်သွားတဲ့တယောက်ကဘတော်မှပြန်မတွေ့တော့ဘာလို့လိုက်မှမရှာတော့တာဘာကြောင့်လဲတယောက်ထက်99ယောက်ကိုတမိုးထားလို့ဟာလားတကောင်ထက်99ခေါင်တမိုးအဲ့ဒါဖေကကျွန်တော်တင်လို့ခရစ်တော်ရဲ့နှလုံးသားအဲ့လိုမဟုတ်အကယ်၍မှာအဲ့ဒီနေ့မှာခေါင်းနဲ့တောင်းနဲ့ချီတဲ့ပရိသတ်ကြီးကသူ့ကိုခေါ်မယ်ယေရှုခရစ်တော်ကျွန်တော်တို့ကိုလာပြီးတရားဟောပေးပါဒါမှခမဲတော်ကဒါမှရှမာရိမျိုးသမီးကိုတွားဟောခိုင်းပြီတရားဟိုမှာတရားဟိုမှာတောင်းနဲ့ချီတဲ့ပရိသတ်ကဲကျွန်တော်ဆိုပဲတွားမယ်ယေရှုတသားဝင်ခိုင်းမယ်ဆိုရင်ကျွန်တော်တောင်းနဲ့ချီတဲ့ပရိသတ်ပဲကျွန်တော်တွားမှာပဲဘာသာပိုကြိုက်တယ်လေလောကအတွင်းနဲ့ပြောရင်ဟလာကိုယ်လူတွေအများကြီးမြင်သွားမယ်ကိုယ်လူတွေအများကြီးကဟလာဟာချီကျူးကြမယ်ဟာဆရာတရားဟောတာခွန်ရတယ်ပိုင်းဟိုမှာပြောရင်လေကိုယ်ကိုယ်ကိုယ်ကျင်းကျောင်းပြောရင်တော့မျက်လုံးလေးပေကလက်ပေကလက်နဲ့အဲဘာဒီလာပြောနေလဲအဲ့လိုမျိုးနားထောင်မဲ့သူလည်းရှိရင်ဖြစ်ရင်ဖြစ်နေမှာလေပြောလို့မရကိုယ်ကိုယ်ကျင်းဆိုတာဒီတိုင်းပြောရင်တော့မှကျွန်တော်တို့တစ်ခါစာတက်ပေတက်တွေတော့မှနားမှာမလဲတာဒီလိုလူတိုင်းဝန်းကနှစ်ထုတ်ခံရတဲ့ဟာလာလူတိုင်းဝန်းကဟာလာလက်မခံတဲ့အမျိုးသမီးတယောက်နားလဲဖို့ဆိုတာပိုတောင်ခတ်တယ်လို့တွေးစရာရှိတယ်ဒါပေမဲ့တကယ်တမ်းကျတော့ယေရှုခရစ်တော်သွားပြောတဲ့အခါမှာအဲ့ဒီမျိုးသမီးကတက်ကိုရသွားတယ်အာမင်အဲ့တော့ဖခင်ရဲ့အမြင်မှာတပေါင်းနဲ့တယောက်ဆိုတာကဖျားတွက်ချက်တဲ့တံပိုးမဟုတ်ဘူးဟာတယောက်ကတော့တံပိုးနဲ့တယ်တစ်တောင်းကတော့တံပိုးများတယ်အဲ့လိုမတွက်ဘူးဆိုတော့တရက်ကျတော့ကျွန်တော်စင်ဂျင်နေရင်းနဲ့မိကွန်းတစ်ခုထွက်လာတယ်တလောကလုံးအပြစ်မရှိဘူးငါတယောက်ပဲအပြစ်ရှိတယ်ဆိုရင်ရောယေရှုငါအတွက်လာအသေးခံမလားကဲတင်ရောဘယ်လိုထင်ယေရှုပြောတဲ့စကားရှင်းရှင်းလေးပဲတကောင်ပြောင်းရင်လဲရှာမှာပဲအာမင်တလောကလုံးမှာတင်တယောက်ပဲအပြစ်စီရင်ရင်ခံရမယ်။ကျန်တဲ့သူတွေအားလုံးကတန်ရှင်းသူတွေဖြစ်နေအောင်တော့တင်တယောက်တည်းယေရှုခရစ်တော်လာသေးခံလိုက်မယ်။အာမင်။ဘာကြောင့်တင့်ကိုခရစ်တော်အဆုံးရှုံးခံနိုင်။အဲ့ဒါခရစ်တော်ရဲ့နှလုံးသားဖြစ်တယ်။ဒါကြောင့်ဖခင်ကအရေးအတွက်နဲ့အလုံးမလုံး။အဲ့လိုပြောလို့အရေးအတွက်ကိုဖခင်ကဟာလာလုံးဝအုပ်တော်တန်ဖိုးမထားဘူးလို့တော့ဆိုလိုပါဘူး။ဖခင်ကဟာလာသူ့ရဲ့အရေးချင်းနဲ့သူအလုံးလုံးရတဲ့အရေးအတွက်များလေလေကိုကောင်းလေလေပေါ့။ဒါပေမဲ့complain လုပ်တဲ့သူအများကြီးထက်ဖျားပြောသမျှကိုဝန်ခံမဲ့သူတယောက်နှစ်ယောက်ကိုဖျားခင်တာ၍လူချင်တယ်အာမင်အဲ့တော့ဒီနေ့ဒီမှာရှိတဲ့သူတွေအယောက်စီတိုင်းဒီရာကိုနားလဲဖို့လိုတယ်အဓိကကဒီနေရာမှာလူဘယ်နှစ်ယောက်ရှိလဲဆိုတာတဲ့ဒီနေရာကသူဘယ်နှစ်ယောက်ကဖျားနဲ့အလုပ်လုပ်လို့ရတယ်လဲဖျားကသူတို့နဲ့အလုပ်လုပ်ရတယ်အဲ့ဒါအရေးကြီးတယ်အာမင်ဆိုတော့လောကတွေကိုကျွန်တော်ထွက်သွားတဲ့အခါမှာဒီနေရာကလူဘယ်နှစ်ယောက်များလဲဆိုတဲ့အရာပေါ်မှာဖျားချီတော့မဟုတ်ဘယ်နှစ်ယောက်ကသူ့ရဲ့အသက်ကိုစီးဆင်းစေမယ်ဆိုတာကိုပဲဖျားချီမှာဖြစ်တယ်အာမင်ဆိုတော့ဒီဟာအရေးကြီးတယ်အဲ့တော့နောက်ဆရာကြီးတပါဆရာကြီး Carlos Ortiz နော်ကျွန်တော်တို့တပည့်တော်စာအုပ်တွေပဲရေးတယ်ဖတ်ပြတဲ့လူစီသိလိုက်မယ်နော်ဆရာလောက်အောင်လို့လည်းသိတယ်ဆိုတော့သူရေးတဲ့စာအုပ်ထဲမှာ तू ကတော့ပြတ်တယ်ဗျ तू ပြောတာတော့တော်တော်ကိုဟိုရှင်းတယ်ခင်ဗျားတဲ့အသိတော်တစ်ခုရဲ့အောင်မြင်ခြင်းကိုတဲ့အရေးအတွက်နဲ့မစင်စားနဲ့တဲ့ဘာဖြစ်လဲသိလားတဲ့တင်းကြီးမှလည်းအရေးအတွက်တိုးပါတယ်တော့ဆိုတော့ तू ပြောတော့လည်းဟုတ်တာပဲအဲ့တော့တင်းကြိုင်းမှာအများကြီးရှိတယ်ဆိုတော့အရေးအတွက်တွေများအုပ်စုတွေအများကြီးရှိတယ်ခမရသွားမလားပေါ့မေကွန်ကအဲ့တော့လောကကြီးမှာမစီကားအပ်တဲ့အရက်ဆိုတာရှိတယ်ကျွန်တော်မြန်မာလိုဆိုရင်မစီကားအပ်တဲ့အရက်ဆိုတာရှိတယ်အဲထောင်လားဆေးရုံတင်းကြိုင်းမစီကားအပ်တဲ့အရက်ဖြစ်တော့အဲ့တော့အရေးအတွက်တွေတစ်ပြေးပြေးများများများလာတယ်အထောင်မှာအရေးအတွက်တွေများလာတယ်ကောင်းလားမကောင်းဘူးဆေးရုံမှာအရေးအတွက်များလာတယ်ကောင်းလားမကောင်းဘူးဆိုတော့လူနာတွေများလာတာဟိုကလူဆိုးတွေများလာတာဟောတော့တင်ကြိုင်းမှာအရေးအတွက်များလာပါလေလူသေးတွေများတာလူသေးများတယ်လူနာများတယ်လူဆိုးများတယ်ဆိုတော့အဲ့ဒီလိုများပြားလာတဲ့အရေးအတွက်တွေကိုကောင်းတယ်လို့ဘယ်သူမှတတ်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်တို့ယုံကြည်သူအတိုင်းအဝိုင်းမှာလူတွေများလာတယ်ဒီနေရာမှာလူတွေများလာတယ်ကောင်းပါတယ်ဒါပေမဲ့ဘလို့လူတွေများလာတာလဲအဲ့ဒါစဉ်းစားဖို့လိုတယ်ဆိုတော့ဖခင်ကသူ့ရဲ့အရေးချင်းတိုးတက်လာတဲ့သူတွေကိုပဲကြည့်ပြီးမှပဲအသင်းတော်တစ်ခုဟလားဒါမှမဟုတ်ဖခင်ရဲ့ကိုယ်ခန္ဓာရဲ့အောင်မြင်ခြင်းကိုဖခင်တိုင်းတာလေးရှိတယ်အာမင်အဲ့တော့ကျွန်တော်တို့အထင်းမှာကျွန်တော်တို့ပတ်ဝန်းကျင်မှာလူရည်အတွက်တိုးလာတာထက်ကျွန်တော်တို့အထင်းမှာဖခင်ရဲ့အရေးချင်းတိုးလာဖို့ကဖခင်ရဲ့အဓိကရည်ရွယ်ချက်ဖြစ်တယ်အာမင်ဆိုတော့ဒီနေ့ကိုယ့်ကိုယ်ကိုပြန်မေးကြည့်ပါကျွန်တော်တို့ဖခင်ကိုသိတာကြာပြီဟလားဖခင်စကားတွေကိုလည်းကျွန်တော်တို့ကြားခဲ့တာကြာပြီအထင်းထဲမှာကျုပ်ပတ်ဝန်းကျင်မှာလူပနေယောက်ရောက်လာလဲထပ်ပြီးရောက်လာလဲဆိုတာထက်ကျွန်တော်တို့အတွင်းထဲမှာဖခင်ရဲ့အရေးချင်းတွေတိုးတက်လာကလားဖခင်ရဲ့ရည်လက္ခဏာတိုးတက်လာတာဒါကိုကျွန်တော်တို့အရင်ဆုံးစစ်ဆေးရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့အဲမှာဖခင်ရဲ့အရေးချင်းမတိုးတက်လာရင်နောက်ရောက်လာတဲ့သူတွေကလောကကိုတည်ဆောင်ပြီးတော့မှရောက်လာရင်အဲဒီသူတွေကလွှမ်းမိုးမှုနောက်မှာကျွန်တော်တို့ကဘာပြန်ဖြစ်သွားမလဲဆိုရင်လောကပုံစံပြန်ပေါက်သွားအောင်
ဘုရားယေရှင်တိုးတက်နေတဲ့သူတွေရှိနေတဲ့နေရာကိုတခြားလူရောက်လာတခြားလူကအဲ့ဒီဘုရားယေရှင်ရဲ့လွှမ်းမိုးခြင်းကိုခံရပြီးသူတို့ကဘုရားရဲ့တဒံတော်အဖြစ်ကြောင်းလဲခြင်းခံရပြန်အောင်အာမင်ဆိုတော့ကျွန်တော်ဒီမှာရှိနေတဲ့သူတွေကဘုရားရဲ့အယေရှင်တိုးတက်နေသောသူတွေဖြစ်ဖို့ပထမအရေးကြီးတာဖြစ်တာအဲ့ဒီလိုဘုရားအယေရှင်တိုးတက်နေတဲ့သူတွေရှိတဲ့နေရာကိုဟလာအာနှလုံးသားထဲမှာမပြောင်းလဲသေးတဲ့သူနှလုံးသားထဲမှာဟလာဘုရားနေရာမရသေးတဲ့သူကဟလာနှလုံးသားထဲမှာဟာခွက်အပြင်းနဲ့သူကရောက်လာတဲ့အခါမှာသူတို့ကဘုရားအယေရှင်တွေကစီးထွက်လာတဲ့အသက်ရဲ့ဖြစ်ပေးခြင်းကိုသူတို့ခံရစရာအကြောင်းရှိတယ်အာမင်အဲ့တော့ဒီနေ့ကျွန်တော်တို့ဒီနေရာမှာဘယ်နှယောက်ရှိလဲဆိုတာဖះအတွက်အရေးကြီးတယ်လို့ကျွန်တော်တို့လည်းအရေးကြီးဘာကြောင့်လဲဖះရဲ့ value system ကတဲ့အထဲမှာသူ့အသက်တိုးတက်လာဖို့ပဲအာမင်အဲ့တော့ဒီနေ့မင်းကကျွန်တော်ဘာအကြောင်းပြောလဲဆိုတော့ဒီ abundant life နဲ့ပတ်သက်တဲ့အကြောင်းအရာတွေကနေကျွန်တော်စိတ်နှလုံးအကြောင်းပြောတယ်နော်စိတ်နှလုံးအဲ့တော့မင်းကလူတွေကတော့နည်းနည်းမှတ်မိမယ်ထင်တယ်နောက်မခိုင်းဘူးလူအထဲမှာဝိညာဉ်ရှိလားမခိုင်းမဖြစ်နဲ့လူအထဲမှာဝိညာဉ်ရှိလားစီလာစီလာအဲ့တော့မင်းရလာတာဟုတ်လူအထဲမှာဝိညာဉ်ရှိတယ်ဆိုမားတယ်နော်ဒါထပ်ပြမယ်လူအထဲမှာဝိညာဉ်ရှိတယ်ဆိုရင်မားတယ်လူဒီဝိညာဉ်ဖြစ်တယ်လူဒီဘာဖြစ်လဲဝိညာဉ်ဖြစ်တယ်ကျွန်ုပ်ဒီဘာဖြစ်လဲဝိညာဉ်ဖြစ်တယ်ကျွန်ုပ်ဒီဘာဖြစ်လဲပြောပါကျွန်ုပ်ဒီဝိညာဉ်ဖြစ်တယ်ကျွန်ုပ်ဒီဝိညာဉ်ဖြစ်တယ်အဲအဲ့ဒါအရေးကြီးတယ်ကဲကြည့်တွေးဖို့ပြောပြမယ်လူအထဲမှာဝိညာဉ်ရှိတယ်လို့ပြောရင်ကိုကိုကိုဝိညာဉ်လို့မတတ်မှတ်ဘူးလို့အဓိပ္ပာယ်ရတယ်ကျွန်ုပ်ဒီဝိညာဉ်ဖြစ်တယ်လို့မတတ်မှတ်တော့ဒါဆိုကျွန်ုပ်ဒီဘာကြီးလဲကျွန်ုပ်ဒီခန္ဓာကြီးဖြစ်နေတာပေါ့ကိုယ့်ရဲ့အဓိပ္ပာယ်ဖွင့်ဆိုချက်ကကျွန်ုပ်ဒီခန္ဓာကြီးဖြစ်နေတယ်ဟုတ်လားခန္ဓာကြီးဖြစ်နေတယ်လို့ကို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 ယ့်ရဲ့ဖြစ်ခြင်းကိုခန္ဓာလို့တတ်မှတ်လိုက်တဲ့အခါမှာကိုကဘာအတွက်ပဲတံပိုးထားပြီးတော့မှဦးစားပေးတတ်ရှင်တော့လဲဆိုရင်ခန္ဓာအတွက်ပဲတတ်ရှင်တော့အဲ့တော့မှတ်သားပါကျွန်ုပ်ဒီဝိညာဉ်ဖြစ်တယ် I am spirit I am eternal beingဒါက eternal မဟုတ်ဘူးဒါ temporal ခေါ်တယ်ဒါသင်္ခါရဖြစ်တယ်ဒါကပျက်စီးသွားမှာပြောင်းလဲသွားမှာထာဝရမရှိဘူးထာဝရမတည်အဲ့တော့ဒီနေ့ကျွန်တော်တို့ဖခင်ကဘယ်အရာကိုမစိုးဘယ်အရာကိုမစိုးဝိညာဉ်ကနေပဲစလုပ်တယ်ဟုတ်ပြီနော်ပြန်ပြောနော်ဖခင်ကဘယ်အရာကိုမစိုးဘာကနေပဲစလုပ်လဲလဲဆိုရင်ဝိညာဉ်ကနေမစည်းထွက်လာတဲ့အရာမှန်သမျှကဖះနိလမဟုတ်ဘူးနော်ဝိညာဉ်ကနေစည်းထွက်လာတဲ့အရာမဟုတ်ရင်ဘာမဟုတ်လဲဖះနိလမဟုတ်ဒါဆိုလူနိလဖြစ်မယ်လောကနိလဖြစ်မယ်စာရနိလဖြစ်မယ်တခုခုပဲသိချာတော့ဖះနိလမဟုတ်ဘူးဖះနိလမဟုတ်တဲ့အရာမှန်သမျှကဖះလက်ခံလို့ရတဲ့အရာမဟုတ်ဘူးဖះလက်ခံလို့ရတဲ့အရာမဟုတ်ဘူးဆိုရင်သထဝရမှာအဲ့ဒါကမတည်မြဲဘူးဟုတ်ပြီနော်ဆိုတော့ကျွန်တော်တို့ဒီ2:59ဆိုလူတော်များသိတယ်နော် 2:59 ဘာလဲလဲလူမြည်ဒီကခရစ်တော်၌ရှိလျက်အသစ်ပြုပြင်သောတတ္တဝါဖြစ်တယ်ဟောင်းသောအရာတို့သည်ပြောင်းလဲ၍ခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြတယ်ဟုတ်ပြီခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြတယ်ဟောင်းသောအရာတို့သည်ပြောင်းလဲခတ်သိမ်းသောအရာတို့သည်အသစ်ဖြစ်ကြတယ်အဲ့တော့အောက်မှာဆက်ရေးတယ်နော်ဘာရေးလဲဆိုရင်ထို့တို့ဖြစ်တော့ဘုရားသခင်ဤတကူတော်အဖြစ်ဖြစ်တယ်အဲ့ဒါလူတော်တော်များများမသိတော့နှစ်ကောင်59ဆိုလူတော်တော်များများသိတယ်အဲ့အောက်မှာဗာဆက်ရေးလဲဆိုအဲ့ဒါမသိဘူးဟိုငယ်ငယ်တည်းအလွတ်ချက်တာအဲ့ဆက်ခွန်ပဲချက်တာဟုတ်ထို့တို့ဖြစ်တော့ဗာလည်းဘုရားသခင်ဤတကူတော်ဘုရားသခင်တကူတော်လို့ပြောရင်သူကဒူနာမစ်နဲ့ရေးတယ်ဒူနာမစ်နော်ဒူနာမစ်ဒူနာမစ်ဆိုတာတမန်တော်တစ်မှာဟလာသင်တို့ဒီတန်ရှင်တော်ဝိညာဉ်တော်စဉ်သက်တဲ့ခါမှာတကူကိုခံရ၍ဆိုတဲ့နေရာမှာတုံးထားတယ်အဲ့တော့ဒူနာမစ်ဆိုတဲ့တကိုးတော်ကဘယ်ကနေစီးထွက်လာတဲ့အရာလဲဆိုရင်တရှင်သောဝိညာဉ်တော်ကနေစီးထွက်လာတဲ့ဖခင်ရဲ့ပြုပြင်ခြင်းတကိုးတော်ဖြစ်တယ်အတနည်းပြရတာပုဂ္ဂိုလ်တွေကနေထွက်လာတဲ့လှုပ်ဆောင်ပေးတဲ့ယေရှုတော်ဖြစ်တယ်ထို့တို့ဖြစ်တော့ဖခင်တကိုးတော်အဖြစ်ဖြစ်တယ်အဲ့တော့ကြည့်ရကျွန်တော်နားလည်ရမှာကပထမတစ်ခုကခရစ်တော်ထဲမှာပါရှိလဲဆိုရင်အစ်စ်ခရစ်တော်ထဲမှာပါရှိလဲခရစ်တော်နိုင်တော့အဲ့ဒီမြန်မာစကားလုံးနိုင်တို့အာဖြစ်တို့တော့ကြောင့်တော့အရေးကြီးတယ်ကျွန်တော်တို့ကအဲ့ဒါလေးကိုတမန်ကဆက်ကဖတ်လို့မရခရစ်တော်နိုင်ဆိုတာ in Christ စကားလုံးကဘာလဲ in Christ ခရစ်တော်အထဲမှာဆိုတော့ခရစ်တော်အထဲမှာဘာရှိလဲခရစ်တော်ထဲမှာဘာရှိလဲဘာဖြစ်လဲအသစ်အသစ်ဖြစ်တယ်ခရစ်တော်ထဲမှာဘာဖြစ်လဲဒါဆိုခရစ်တော်ရဲ့အပြင်ဘက်မှာဘာမရှိဘူးလဲခရစ်တော်ရဲ့အပြင်ဘက်မှာအသစ်မရှိဘူးခရစ်တော်ရဲ့အပြင်မှာဘာမရှိဘူးလဲအသစ်မရှိဘူးခရစ်တော်ရဲ့အထဲမှာဘာမရှိဘူးလဲ
အဟောင်းမရှိဘူးဟုတ်နော်ခရစ်တော်ရဲ့အထဲမှာအဟောင်းမရှိဘူးခရစ်တော်ရဲ့အပြင်မှာအသစ်မရှိဒါဆိုရင်ဟောင်းနေရင်အဲ့ဒီဟောင်းနေတဲ့အရာဘယ်ထဲမှာမရှိလို့လဲခရစ်တော်အထဲမှာမရှိလို့အဲ့ဒါနားလည်ထားဖို့လိုတယ်အဲ့တော့ကောင်းပြီဆိုတော့လူဆိုတာတဲ့ခရစ်တော်အထဲမှာရှိရင်အသစ်ဖြစ်တယ်ဟောင်းတဲ့အရာတွေအားလုံးပြောင်းလဲသွားပြီးတော့တဲ့ခတ်သိမ်းသောအရာဟာတဖြစ်တယ် new creation လို့သုံးပါတယ်အဲ့တော့လူနားဟုတ်နော်လူဘယ်မှာရှိရင် correct တော် night ရှိရင်ဘာဖြစ်လဲအသေးအဲ့တော့အဲ့ဒီ correct တော် night မှာဘာလုပ်လဲဆိုရင်ဖရာသခင်ဤတကူတော်ကဲဖျားတခင်တကူတော်ကဘယ်မှာအလုပ်လုပ်လဲဆိုရင်ခရစ်တော်၌ပဲအလုပ်လုပ်တယ်ဝိညာဉ်တော်ကဘသူကိုပဲအလုပ်လုပ်ပေးလို့ရလဲဆိုရင်ခရစ်တော်၌ရှိတော်သူကိုပဲအလုပ်လုပ်ပေးလို့ရအဲ့တိုင်းပဲလုပ်တယ်ကဲဒါဆိုရင်အပြင်ကလူမလုပ်ပေးနိုင်ဘူးလားဆရာရဲ့ဟဲ့လားအပြင်ကလူကိုလုပ်ပေးနိုင်တဲ့တကူဖျားမှာမရှိလားရှိတာပေါ့ရှိတာပေါ့ဖျားအနန္တတကူရှိမယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ်ဘာပြဿနာလဲဆိုရင်လူကိုဖျားကfree will free choice ပေးထားတယ်လွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားသောကြောင့်ခရစ်တော်ရဲ့အပြင်မှာဖျားတကူအလုံးလုံးလို့ရှိရင်ဖျားမှာအပြစ်တင်ခွင့်ရှိသွားတယ်နားလည်လားမသိဘူးအဲ့တော့နားမလဲတောင်းလဲကဲဟုတ်ပြီဖျားချစ်ချင်းမြတ်တာဖြစ်တယ်ဟုတ်လားကဲကျွန်တော်လူတယောက်ကိုတွားပြီးတော့မှတနက်ထောက်ပြီးနေငါ့ကိုချစ်မလားမချစ်ဘူးလားတွားပြောဟိုကကြောက်တော့ဘာဖြစ်လဲဆိုဟုတ်ဟုတ်ချစ်ပါတယ်ချစ်ပါတယ်အဲ့ဒါအချစ်လားမဟုတ်ဘူးလေကျွန်တော်မိမကကျွန်တော်တက်ထောက်တက်ထောက်ပြီးယူထားတာမဟုတ်ဘူးကျွန်တော်ကသူ့ကိုရွေးတယ်လို့သူကလည်းကျွန်တော်ကိုပါပြန်လို့တာလေရွေးတာ main ကလေးတွေအများကြီးကကျွန်တော်ကသူ့ကိုရွေးတယ်ယောက်ျားလေးတွေအများကြီးကသူကကျွန်တော်ကိုရွေးတယ်အဲ့ဒါဆိုရင်ချစ်ချင်းမြတ်တာနဲ့ဗာနဲ့အများနဲ့တွဲလဲရွေးချယ်ခြင်းနဲ့တွဲတယ်တခုတည်းရှိလို့ဟလားသူ့မှာမရှိရင်လည်းသူ့မှာမယူလည်းငါ့မှာယူစရာမရှိတော့ဘူးဟဲ့သူ့ပဲယူရမှာပေါ့ဆိုတာမျိုးလဲအဲ့ဒါမြတ်တာမဟုတ်ဘူးလေမြတ်တာနဲ့အများနဲ့ဗာတွဲလဲရွေးချယ်မှုနဲ့တွဲတယ်အဲ့တော့ဖះကရွေးချယ်စရာမပေးဘဲနဲ့လုံနိုင်တဲ့တကူသူ့မှာရှိလားဆိုရင်ရှိတာပေါ့အဲ့တော့ကျွန်တော်တကူရှင်ပေါ့တကူရှင်တကူရှင်ဆိုတော့ကျွန်တော်မျိုးကျွန်တော်အဲ့ကောင်မလေးကိုကျွန်တော်ကြိုက်ကြိုက်တော့ကျွန်တော်ဒီတိုင်းဆိုရင်တော့ငါယုံငါရည်နဲ့သူငါကြိုက်စရာအကြောင်းရှိအဲ့တော့ဘာလုပ်လဲငါတကူနဲ့လှုပ်လိုက်မယ်ဟတ်ချလောင်းပေါ့နော်ဟတ်ချလောင်းဆိုသူကကျွန်တော်ကြိုက်တော့ဖះလို့လှုပ်မလားဖះလို့လှုပ်မလားလှုပ်ရင်ဘာဖြစ်မလဲအပြစ်တင်ခွင့်ရှိသွားတယ်အဲ့တော့စာတန်ကလာပဲနေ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 စမ်းပါဦးခမည်းပြောတော့ခမည်းကပါလဲမေတ္တာရှင်ခမည်းပြောတော့ခမည်းကလူကိုလွတ်လပ်စွာရွေးချယ်ပိုင်ခွင့်ပေးထားတယ်အခုကျတော့ခမည်းကလူနှလုံးသားကိုခမည်းဟတ်ချလောင်းဆိုပြီးခမည်းတကိုးနဲ့ပြောင်းလဲတော့ခမည်းကမေတ္တာရှင်ဆိုတာခမည်းလိန်နေတာစာတန်အပြစ်တင်လို့ရသွားတယ်ဒါကြောင့်ဖခင်ကသူ့ရဲ့တကိုးတော်ကိုခရစ်တော်ရဲ့အပြင်ဘက်မှာအတုံးပြုတ်ပြီးတော့မှလူကိုပြောင်းလဲအောင်မလုပ်ဘူးအဲ့တော့အပြင်ကနေဖခင်ကကျွန်တော်တို့ကိုဟလားအခြေအနေတွေနဲ့စကားတော်နဲ့ဟလားကျွန်တော်တို့ကိုဖခင်ကသူ့ရဲ့လမ်းကြောင်းပေါ်ကိုဖခင်ကဆွဲတင်တယ်တင်ပြီးတော့မှလူကမိမိဟာမိမိရွေးချယ်ခြင်းအဖြစ်ခရစ်တော်အแทမှာရောက်လာဖို့အတွက်ဖခင်ကလမ်းဖွင့်ပေးတယ်ရောက်လာပြီဆိုတာနဲ့ဖခင်ရဲ့တကူတော်ဆာအလုပ်လုပ်တော့အာမင်ဘာကြောင့်လဲသင်ကကျွန်တော်ကကိုကိုကိုပြောင်းလဲနိုင်တဲ့အစွမ်းတင်းတဲ့ကျွန်ုပ်အထဲမှာမရှိဘူးအဲ့တော့လူလို့ပြောရင်ဟုတ်ပြီနော်လူလို့ပြောရင်နားလည်ပြီလားလူလို့ပြောရင်ရေကြီးပေါ်မှာအသက်ရှင်သွားလာနေတဲ့လူဒီ၃ပိုင်းရှိတယ်ဝိညာဉ်လူဒီဘာဖြစ်လဲဝိညာဉ်ဖြစ်တယ်အင်္ဂလိပ်လိုဗာလဲ spirit I am spirit အဲ့ကျွန်တော်ထူးထူးဆန်းဆန်းကျွန်တော်တို့ကြောင်းမှာစန်းစာကြောင်းဆင်းပြီးတော့မှကျွန်တော်တို့ကြောင်းမှာလာတက်တဲ့တချို့လူဒီဝိညာဉ်ဖြစ်တယ်ဆိုတာကိုလက်မခံနိုင်ဟဲ့ဒါဆိုလူဒီဝိညာဉ်ဖြစ်တယ်ဝိညာဉ်ဖြစ်တယ်လက်မခံနိုင် तू อ่ะဘာကြီးတော့ဟလား तू อ่ะသူ့ကိုယ်သူဘယ်လိုခံယူလဲဆိုလူဟာခုခဏဖြစ်တယ်လို့ तू ခံယူတဲ့သဘောရှိတယ်အဲ့တော့ကျွန်တော်တို့ကိုဖခင်ကအားတဲ့ဟို before the foundation of the worldYou are known to him. သင်ကိုကဘာမတီမရှိမီခင်ကလေးက तू ဘာဖြစ်လဲ? သိတယ်. အဲ့သင်ဘယ်နားရောက်နေ?အဲ့တုန်းက. သင်ကိုသင်ဘယ်နားရောက်နေ?သင်အတွေ့ထဲမှာတော့တွေးလို့မတတ်ဘူး. ဒါပေမဲ့ဖခင်သင်ကိုသိတယ်.
ယေရမိဟာဟလာအလုံးထွေးမဖြစ်ခင်ကတည်းကဘုရားကဘာပြောလဲမင်းငါသိတယ်အမိဝမ်းထဲမှာမဖန်ဆင်းခင်ကတည်းကမင်းငါသိတယ်ဟဲ့ဆိုတော့ကျွန်တော်တို့သိတာကလူတယောက်ကဟလာအမိဝမ်းထဲမှာပရိသေတွေယူတဲ့အချိန်ကြာမှာသူဖြစ်တယ်လို့ကျွန်တော်တို့ကသိတာလေဒါကျွန်တော်တို့ရဲ့လူရဲ့ limit ဖြစ်တယ်ဒါပေမဲ့ဘုရားအဲ့လိုမဟုတ်ဘုရားကဘုရားရဲ့အတွင်းထဲမှာဝိညာဉ်ဖြစ်နေရှိနေကြတဲ့ကဘာဖြစ်လဲဘုရားသိတယ်အဲ့တော့ဖခင်ကယေရမိကိုယေရမိလို့ပဲချိန်ကသိလဲဆိုရင်ဝိညာဉ်ဖြစ်ကလေးကသိ။ဒါဆိုရင်ယေရမိအစ်စ်ကမြေကြီးပေါ်မှာကိုခန္ဓာနဲ့တွာလာနေတဲ့သူမဟုတ်ဘဲနဲ့ဖခင်ရဲ့အတွင်ထဲမှာဟိုအရင်ကလေးကရှိနေခဲ့တယ်ဗါလဲဝိညာဉ်ဖြစ်တယ်။ဆိုတော့လူဒီဘာဖြစ်လဲဝိညာဉ်ဖြစ်တယ်။အဲ့ဒီဝိညာဉ်မှာမှဘာရှိလဲဆိုရင်စိတ်ရှိတယ်။ Soul ဝိညာဉ်ဖြစ်တဲ့လူထဲမှာဘာရှိလဲစိတ်ရှိတယ် Soul ရှိတယ်။ပြီးတော့မှအဲ့ဒီစိတ်ရှိပြီးဝိညာဉ်ဖြစ်တဲ့လူဟာခန္ဓာထဲမှာနေတယ် body နော်ကဲ body ဆိုတာကျွန်တော်တို့အတွက်မြေကြီးပေါ်မှာနေတော်သူတိုင်းအတွက် body လို့ရတယ် body မရှိတဲ့လူဟာဘာဖြစ်သွားလဲတရေဖြစ်သွားနော်အဲ့တော့မြေကြီးပေါ်မှာ body မရှိပဲလူဟာနေလို့မရအောင်အဲ့တော့ဘုရားကလူမြေကြီးပေါ်မှာလူကိုထားခြင်းဘာနဲ့ထားလဲ body နဲ့ထားတယ်အဲ့တော့ဒါကြောင့်ဟာငါတို့ကဝိညာဉ်လူတွေဝိညာဉ်လူတွေဖြစ်တယ်လို့ပြောရင်သင်ဝိညာဉ်လူဖြစ်ခြင်းကသင်ရဲ့ဝိညာဉ်ထဲမှာပဲရှောက်ပြီးတော့မှဖြစ်နေလို့မရအဲ့ဒီဖြစ်ခြင်းကဘယ်ပေါ်မှာပေါ်လာရမလဲ body မှာပေါ်ရမယ်အဲ့ဒါအမှအလင်းဖြစ်တယ်ခေါ်တာအာမင်ဟာကိုကငါကဖခင်နဲ့ဖခင်နဲ့မှန်နေရင်ပြီးရောကျွန်တော်ပြောတယ်ဖခင်နဲ့ကိုနဲ့မှန်နေပြီးတော့ဟမ်သင်ကိုဖခင်နဲ့သူနဲ့ပဲမှန်နေဖို့ဖခင်ကသင်ကိုခေါ်ထားတာမဟုတ်ဘူးသင်နဲ့သူနဲ့မှန်ခြင်းကို body မှာထင်ရှားဖို့အတွက်ဖခင်ကသင်ကိုခေါ်ထားဖြစ်တယ်အဲ့ကအချမ်းမဖြစ်လေအလင်းဖြစ်တာဘာကြောင့်လဲသိလား body ဆိုတာ world conscious အခုကျွန်တော်စကားပြောတယ်ကျွန်တော်ကစိတ်နဲ့ပြောမယ်ကဲခင်ဗျားတို့စိတ်နဲ့နားထောင်ကြ telepathy နည်းနဲ့ပေါ့နော်ကျွန်တော်ကစိတ်နဲ့ပြောမယ်ကျွန်တော်ကြည့်ပြီးတော့ဟာမက်ခံကိုကျွန်တော်ကြည့်ပြီးပြောတော့ဘာပြောနေသိလားမသိဘူးလေစိတ်နဲ့ပြောလို့မရဘူးကျွန်တော်ကလူတယောက်နားနဲ့ကြားဖို့ဆိုရင်ကျွန်တော်ကဘာနဲ့ပြောရလဲခန္ဓာပါဇက်နဲ့ပြောရတယ်ခန္ဓာနားကကြားဖို့ဘာနဲ့ပြောရလဲခန္ဓာပါဇက်နဲ့ပြောရတယ်ခန္ဓာမျက်စိကမြင်ဖို့ဆိုရင်ခန္ဓာကိုယ်နဲ့ပဲလှုပ်ရှားရတယ်အဲ့တော့တချို့တွေကဟာဆုံးကနားမကြားဖြစ်တဲ့ကမှသူ့ကိုစကားပြောတဲ့ကဘာနဲ့ပြောလဲ sign language နဲ့ပြောတယ်လက်ဟန် share နဲ့ပြောတယ်အဲ့တော့ word conscious ကျွန်တော်တို့ body ကကျွန်တော်လက်ဆွဲနှုတ်ဆက်မယ်ဆိုစိတ်နဲ့လှုပ်လို့မရဘူးလေအဲ့ဒါဘာလို့လဲလက်နဲ့ကိုင်ပြီးနှုတ်ဆက်တယောက်နဲ့တယောက်ဟာလာကိုယ့်ရဲ့ဟာလာယင်းနှီးကျွမ်းဝင်ခြင်းကိုအသိမဲ့ပြုခြင်းကိုပေါ်ပြဖို့တော့ကျွန်တော်ဘာကိုသုံးရလဲဆိုရင် body ကိုသုံးရတယ် work conscious ဖြစ်တယ်အဲ့တော့ခန္ဓာကိုယ်မပါဘဲနဲ့ကျွန်တော်တို့ကပတ်ဝန်းကျင်ကိုဘာလို့လို့မရဘူးလဲထိတွေ့လို့မရကျွန်တော်တို့လောကကြီးမှာရှိနေတဲ့သူတွေကိုခရစ်တော်ကောင်းကြောင်းပြောဖို့ခရစ်တော်ကောင်းကြောင်းတသက်ပြဖို့ခရစ်တော်ရဲ့မြတ်တာကိုစီစဉ်ဖို့ဆိုရင်ဘာလို့နေလဲဘာလို့နေလဲ body လို့တဲ့body လို့တယ်ဟာ body ကအေးမကြည့်ဘူးသွားမလုံနဲ့ခင်ဗျား body ကအေးမကြည့်ဘူးစောစီးစာတိတ်လိုက်တော့ဟုတ်မလားဘုရင်ပြအဲ့တော့ဒါဆိုရင်ကျွန်တော်တို့ဒီတချို့ကကြတော့လဲ body မှ body ပဲ body ကိုပဲလူလို့တတ်မှတ်တယ်တချို့ကြတော့လဲဟုတ်ဝิญဉ်မဲ့ဝิญဉ်မဲ့အဲ့လိုမျိုးသူတို့ဝิญဉ်မဲ့ပြောတယ်ဒါဆိုရင်အင်ကြီးတွေဘာတွေမဝတ်နဲ့တော့လေကျွန်တော်ပြောတာမဟုတ်ဘူးလားကျွန်တော်ဘာကြောင့်ဒီအင်ကြီးကိုတေးတေးတတ်တ်ဝတ်လဲသူများအမြင်မှာတင့်တယ်ဖို့အဲ့ဒီလူတွေနဲ့ဆက်ဆံတဲ့အခါမှာဟလာဖះเจ้าတန်ပြီဖះเจ้าဈေးတွားတဲ့ခါမှာဈေးတွားတဲ့အဲလျော်ညီတဲ့အဝိစားဒါတွေကိုကျွန်တော်တို့ရွေးချယ်ကြတယ်။ဘာကြောင့်လဲ?သူများရဲ့အမြင်မှာမလျော်ညီတဲ့ဟလာမတော်တရော်ဖြစ်တဲ့အရာမျိုးတွေကိုကျွန်တော်မဖြစ်စေချင်ဘူး။ဒါလူတိုင်းမှာရှိတယ်။ဆိုတဲ့အခါကျတော့ကျွန်တော်လောကထဲမှာအလင်းဖြစ်ဖို့ဆိုရင်ဘာအားဖြစ်ပဲကျွန်တော်တို့ကဖြစ်ရလဲဆိုရင်ဘော်ရီကဒါပေမဲ့ကျွန်တော်တို့သိရမှာကဒီခန္ဓာကနေပဲလှုပ်ဆောင်တဲ့အရာဖြစ်နေပြန်ရင်လည်းမားပြန်ပါခန္ဓာနဲ့ပဲလုံနေခန္ဓာနဲ့ပဲလုံနေတယ်အဲ့တော့ဘာဖြစ်သွားလဲဆိုရင်ဟလာဖះရဲ့အလိုတော်အတိုင်းမစီးထွက်တော့ပဲနဲ့ကိုမှန်နေထင်တာပဲလုတ်တဲ့ကိစ္စဖြစ်လာပြန်အောင်အဲ့တော့ဒီမှာအဓိကကျွန်တော်ပြောချင်တာ body ဆိုတာခန္ဓာဆိုတာ world conscious ကျွန်တော်ရဲ့လောကပတ်ဝန်းကျင်ကိုဘာလို့ဖို့လဲထိတွေ့ဆက်ဆံဖို့တင်အဝင်ကလေးသွားပြောမယ်ဝิญဉ်နဲ့ပြောလို့ရလားမရဘူးလေပါးစပ်နဲ့ပြောရတာအဲ့ဒါမှသူတို့ကြားတာတချင်းဆိုရင်လည်းဟဲစိတ်ကလေးတွေနဲ့နားထောင်ကြနော်ကျွန်တော်ကစိတ်နဲ့ဆိုမယ်ဆိုတော့အဆိုတော်ကတက်သွားပြီးတော့မှအပေါ်မှာမုတ်တုတ်အမတ်တက်ကြီးရက်ပြီးတော့မှအောက်ကနေစိတ်နဲ့နားဘလို့လို့လုံလို့ရမှာလဲယေရှုခရစ်တော်တင့်ကိုချစ်ဆိုကျွန်တော်ပါဇက်ကဆိုရတယ်အဲ့ကြမှာနားနဲ့နားထောင်ပြီးသူများကအဲ့ဒါကိုစဉ်းစားတာအဲ့တော့ body က work conscious နော်ကျွန်တော်မရေးတော့ work conscious ပတ်ဝန်းကျင်ကိုတီးတွေးဆက်ဆံမှုဖြစ်တယ်စိတ်ကကြတော့ self conscious
self-conscious ကိုကိုကိုသိတယ်အဲ့တော့ကျွန်တော်ကလူတယောက်ကိုတွေ့တယ်ဟေးနေကောင်းလားစိတ်ထဲမှာတော့မသေးသေးဘူးလားအဲ့လိုပြောတယ်ကိုပဲကြားတာလေဘယ်သူကြားလဲမဟုတ်ဘူးလားအဲ့ဒါလူတယောက်တွေ့ပြုံးပြအပြုံးပြထဲမှာတော့စိတ်ညစ်စရာဘောကသူနဲ့တွေ့ရတယ်ဒါစိတ်ထဲမှာတွေ့ကိုပဲသိတယ်ဘယ်သူမှမသိဘူးဖះနဲ့ကိုပဲသိတာလေစိတ်ကဘုရို့အတိဘောလေကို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 အတွင်းထဲမှာကိုကိုကိုဗာပြန်လုတ်နေလဲဆိုရင်စစ်ဆေးနေတယ်ကိုကိုကိုပြန်ဆက်တွယ်နေတယ်ဟလာဒါခါလေးကြာရင်ဟေးဘယ်လိုလဲအချိန်နေကောင်းလားဆိုအေးအဆင်ပြေလားအဆင်ပြေပါဒါပေမဲ့ကိုကဒီရင်ထဲမှာကြေမွားနေဘယ်သူမှမသိဟလာတွေ့တော့ဟာဖះကိုချီးမွမ်းနေဟာအားရပါရဖះကိုချီးမွမ်းနေကျိတ်မိတ်ပြီးတော့မှလူတွေကိုပြုံးပြနေဒါပေမဲ့အတွင်းထဲမှာကြေမွားနေကိုပဲသိ self conscious ကိုကိုကိုသိအဲ့တော့လူတယောက်ကိုတခြားလူတယောက်ကပြုံးပြနေတယ်အဲ့ဒီလူကတကယ်အတွင်းထဲမှာပြုံးနေတယ်ဆိုတာဘယ်သူမှမသိနိုင်ဘူးအတွင်းထဲမှာငိုနေလားပြုံးနေလားဆိုတာသူပဲသိတာ self conscious စိတ်ကအဲ့တော့ကျွန်တော်တို့ကတယောက်နဲ့တယောက်စိတ်နဲ့ဆက်သွယ်လို့ရလားမရစိတ်ဆိုတာကဘယ်သူ့ကိုသိဖို့လဲမိမိကိုကိုသိဖို့မိမိဘာခံစားနေရလဲမိမိဘာတွေးနေလဲကျွန်တော်ကဟလာအဲဆရာလောက်အောင်ကျွန်တော်ကြည့်ပြီးတော့မှကျွန်တော်ဘာတွေးလဲကျွန်တော်ပဲသိတာလေဟလာကျွန်တော်ကဟလာအပြင်မှာတငယ်ချင်းတယောက်နဲ့တွေ့တဲ့ခါကျရင်ဟာတငယ်ချင်းဘယ်လိုလဲဟာမင်းမင်းမတွေ့တာကြာပြီကွာသွားမယ်လဖက်ကြီးသွားတော့ငါတိုက်မယ်စိတ်ထဲမှာတော့တွေ့လိုက်ငါပဲတိုက်ရတာဒီကောင်ကက်စီနေအဲ့တော့စိတ်ထဲမှာအဲ့လိုတွေ့ဘယ်သူသိမှာလဲကျွန်တော်ပြောတော့ဒါပေမဲ့ကိုယ်စိတ်ကတော့ဘာဖြစ်နေလဲသိတယ် self conscious အဲ့ဒီ self conscious တည်းတကယ်တော့သင်ကိုသင်သင်ဟာဖះအလိုတော်ကိုလိုက်လားမလိုက်လားဆိုတာသင်ကိုသင်နားလဲအောင်သဘောပေါက်အောင်ဖះကထည့်ထားတဲ့အရာတစ်ခုဖြစ်တာနော်အဲ့တော့ self consciousစိတ်ကစိတ်ကဘာလို့တည်ဖို့လဲကိုကိုကိုတည်ဖို့ခန္ဓာကဘာလို့နဲ့ဆက်သွယ်ဖို့လဲအဝင်းကျင်နဲ့ဆက်သွယ်ဖို့နော်ခါလေးကျတချို့ကပဝင်းကျင်နဲ့ဆက်သွယ်မရှိတော့ကိုကကိုလှုပ်ရှင်တိုင်းနေလှုပ်ဖြစ်ချင်းတိုင်းပြောတော့အကြည့်ရတော့ awkward တွေဖြစ်ကုန်တလားဝိတ္တစားတာကြည့်ရော်လဲဟဲ့ပဝင်းကျင်နဲ့ကလည်းအဆင်ကမပြေတော့ဝိတ္တစားတာသူ့ဟာသူတော့အဆင်နဲ့ပြေလို့အလှလားဆိုကိုကလည်းလှပါလေဟိုအနာလူကပြောလိုက်ရတယ်ဘလို့မှဘသူကြည့်ကြည့် तू အဆင်မပြေဘူးဆိုတော့ तू က work conscience နဲ့တွားနေတာမဟုတ်ကိုယ့်အကူကိုနေခြင်းလို့နေနေတော့ပဝင်းခြင်းနဲ့ကဆက်ဆက်လို့မရတော့ဆိုတော့အဲ့မှာခန္ဓာရဲ့ရှိမှုကလွဲသွားပြန်အောင်အဲစိတ်ကလည်းအဲ့လိုကိုကိုကိုသိပေါ့ဒါပေမဲ့ဝိညာဉ် spirit ဝိညာဉ်ကတော့ဘာဖြစ်လဲ god conscious ဖះနဲ့ဆက်သွယ်ဖို့ဖြစ်တယ်ဖះကိုစိတ်နဲ့ဆက်သွယ်လို့မရဘူး god is spirit ဖះခင်ဒီဘာဖြစ်လဲနာဝိညာဉ်ဖြစ်တဲ့အတွက်သူ့နဲ့အမျိုးတူတဲ့နာဝိညာဉ်ကိုလူထဲမှာဖန်ဆင်းခြင်းအပြင်ဘုရားကဘာနဲ့ပဲဆက်သွယ်လဲဆိုရင်ဝိညာဉ်နဲ့ပဲဘုရားဆက်သွယ်တယ်။ဘုရားကျွန်တော်တို့ထဲမှာလာနေရင်လည်းဘယ်မှာပဲနေလဲဆိုရင်ဝိညာဉ်ထဲမှာပဲနေတယ်။အဲ့မှာတစ်ခုကျွန်တော်သိစေချင်တယ်။လူရဲ့ဝိညာဉ်ထဲကိုနှစ်ဆိုးဝိညာဉ်ဝင်လို့မရဘူး။အာမင်။လူရဲ့ဝိညာဉ်ထဲကိုနှစ်ဆိုးဝိညာဉ်လုံးဝဝင်လို့မရဘူး။ဒါဆိုရင်ဘယ်ထိဝင်လို့ရလဲ?စိတ်ထဲထိဝင်လို့ရတယ်။ဖះကတိတ်တိတ်ပြီးတော့မှဉာဏ်ပညာနဲ့ပြည့်စုံလွန်အကြည့်အတွက်လူရဲ့ဝိညာဉ်လေဘသူပဲနေလို့ရတဲ့နေရာအဖြစ်ဖះဖန်ဆင်းထားလဲဆိုရင်ဖះပဲနေလို့ရတဲ့နေရာအဖြစ်ဖះဖန်ဆင်းထားဘသူမှဝင်လို့မရဘူးတခြားလူလည်းဝင်လို့မရဘူးတခြားဝိညာဉ်လည်းဝင်လို့မရဘူးတခြားနှစ်ဆိုးလည်းဝင်ရတာတခြားတကူရှင်လည်းဝင်လို့မရသူပဲဝင်လို့ရတယ်အာမင်အဲ့ဒါဖះရဲ့ဖန်ဆင်းခြင်းဆိုတော့ဝိညာဉ်ဒီ God conscious စိတ်ဒီ self conscious ခန္ဓာဒီ world consciousဝိညာဉ်ဒီဖျားနဲ့ဆက်တယ်ဘုစိတ်ဒီမိမိကိုယ်ကိုသိဖို့ခန္ဓာဒီပဝင်းကျင်နဲ့ထီးတွေ့ဆက်ဆံဖို့ဖြစ်တယ်ဆိုတော့မြေကြီးပေါ်မှာအသက်ရှင်တဲ့လူလို့ပြောရင်ဒီသုံးပိုင်းနဲ့သူကသွားလာတယ် Trinity of Man လူနိုင်ရှိတော့အပိုင်းသုံးပိုင်းအဲ့ဒါမြေကြီးပေါ်မှာဒီလိုရှိနေမှเนาะဒီသုံးခုမှာတစ်ခုခုချွတ်ရင်းနေเนาะသူကလူမပီတာဘူးခေါ်တယ်မြေကြီးပေါ်မှာရှိနေလူမပီတာတော့အဲ့တော့လူလို့ပြောရင်ဒီ၃ပိုင်းလုံးကိုဆိုလိုတယ်မြေကြီးပေါ်မှာပြောတဲ့လူလို့ပြောရင်မြေကြီးပေါ်မှာပြောတဲ့လူလို့ပြောရင်ဝိညာဉ်ကိုပဲပြောလားမဟုတ်ဘူးမြေကြီးပေါ်မှာအသက်ရှင်နေတဲ့လူလို့ပြောရင်ဘာပါပါနေလဲစိတ်ကောခန္ဓာကောဝိညာဉ်စိတ်ခန္ဓာ၃ခုလုံးကိုဘုရားပြောတယ်အဲ့တော့ဘုရားကအဲ့ဒီလူကိုဘယ်တည်းထည့်ခြင်းလဲအဲဘာဖြစ်စေခြင်းလဲဘာဖြစ်စေခြင်းလဲအပစ်ဖြစ်စေခြင်းပဲယေရှုခရစ်တော်ကိုယုံကြည်လက်ခံလိုက်တဲ့အခါမှာအဲ့ဒီလက်ခံတာလည်းတင့်ကိုဘယ်သူမှတနက်ထောက်ပြီးတော့မှချိန်ပြီးတော့မှလက်ခံခိုင်းလို့မရဘူးနော်အဲ့ဒီလိုဟလာတေမာကြောက်လို့ဆိုရက်ခရိယာမှာတော့တေမာကြောက်လို့ဟလာသူများကကိုယ်တတ်မှာကြောက်လို့ခရိယာဖြစ်လာတဲ့သူတော့မရှိတော့ဘူး
နော်ဘာကြောင့်လဲဒီနေ့ခေတ်မှာအဲ့လိုမျိုးကိစ္စမရှိဘူးဘယ်သူမှဟဟလာခရိယံဖြစ်ရင်သေမယ်လို့ပြောတာပဲရှိတယ်ခရိယံမလုပ်ရင်သေမယ်ဆိုတဲ့ကိစ္စမရှိဘူးခရိယံဖြစ်ရင်တော့သေနိုင်တဲ့ကိစ္စတော့ရှိကောင်းကြည့်နိုင်အဲ့တော့ကိုယ့်ရဲ့ဆန္ဒအလျောက်ပဲဘာလို့ရတာလဲဖျားပေးတဲ့ကတင်ချင်းကိုဘာလို့ရတာလဲရွေးချယ်ရယူရတာအဲ့တော့တင့်ရဲ့ရွေးချယ်မှုအဖြစ်ပဲတင့်ရဲ့ဝိညာဉ်ကဘယ်မှာရှိလဲခရစ်တော်နဲ့ခရစ်တော်ကဟလာတကားဖွင့်တာဘာ qualification မှမလို့အာမင်ဘာကောင်းသောအချက်မှမလို့တင့်ရဲ့ဝိညာဉ်ကခရစ်တော်၌ရှိသွားဖို့တင်ကဖွင့်ထားတဲ့တကားတွေကိုဝင်ဖို့ပဲရွေးချယ်ရတာဖြစ်တယ်အာမင်အဲ့တော့ကဲပြောပြမယ်နော် bye bye ဖျားဟာ by force မလို့ဘူးဖျားဘယ်လိုမလို့ဘူးလဲကတင်ချင်းလက်ခံမလားမလက်ခံလက်ခံကအခုငွေရောမျိုးပြစ်ချလိုက်မှာဖျားအဲ့လိုပြောလားမပြောအကယ်၍လက်မခံတဲ့သူကိုချက်ချင်းငရေပြစ်ချမယ်ဆိုရင်တော့အခုချက်ချင်းငရေရောက်မယ်ဆိုရင်တဘောကြီးပဲအဲ့လိုဖျားမလို့ဘူး by force မလို့အတင်းဟလာမင်းငါကိုဟလာလက်မခံဘူးဆိုရင်တော့မင်းကငါဒုက္ခရောက်အောင်လုပ်မယ်ဒါမျိုးလဲဖျားမချင်းချောက်ဘူး by force မလို့ဘူးဖျားဘယ်လိုမလုပ်ဘူးလဲ by force အတင်းအတ္တမမလုပ်ဘူးဖျားဟာအတ္တမဖျားမဟုတ်ဖျားသည်တရားတယ်ဖျားမတရားဆိုတာမရှိဘူးဖျားတရားဒါပဲရှိတယ်အဲ့တော့ဖျားသည် by force မလုပ်တဲ့အတွက်ကျွန်တော်တို့ကိုဖျားကအတင်းအတ္တမကယ်တင်ရင်းရအောင်သူကဖိအားမပေးဘူးနော်ဒါဆိုရင်ဖျားဘယ်လိုမလုပ်ဘူးလဲ by force မလုပ်ဘူးဖျားမလုပ်ဘူးနောက်တစ်ခုကဲတင်ချင်းကလည်း by chance နဲ့လည်းမရဘူး by chance နဲ့မရဘူးဥဒမရေဘူးရှိတယ်ငါကျွန်တော်သူများရေဘူးပေးထားတာဟဲ့ဒီရေတွေငါ့ကိုခဏတည်းအလိုလျောက်ရောက်လာတဲ့အတွက်ဆိုရှိလားအဲ့တော့အဲ့ဒီရေရှိတာကျွန်တော်ဘာလုပ်ရလဲယူတောက်မှာကျွန်တော်ကိုခဏတည်းအဲ့ရေရောက်မှာတိုက်တာတော့ तू တိုက်ထားပြီးသားလေကျွန်တော်ဆရာတောက်ပါလို့ပြောထားတယ်ကျွန်တော်တောက်တာမတောက်တာတော့ကျွန်တော်ကိစ္စပဲ तू ကတော့ဝယ်ထားပြီးပြီအဲ့တော့လူတယောက်ကဖះเจ้าနဲ့သွားထိုင်ပြီးတော့မှထိုင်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 ပြလေပြောပြန်ထွက်သွားဘလို့လဲချိန်နေဒီနေ့ငါကယ်တင်ချင်းရသွားတယ်အေးဘလို့ရသွားလဲအဲ့လိုပဲငါဖះเจ้าနောက်မှာထိုင်နေတာပြလေပြောကယ်တင်ချင်းရသွားအဲ့လိုလားမရှိပါဘူးအဲ့လိုနေရင်ထိုင်ရင်ကယ်တင်ချင်းရသွားတယ်ဘလို့ရှိမှာလဲအရှိကနေဖះရဲ့နှုတ်ကပတ်တော်ဖះရဲ့မြစ်တာဖះရဲ့အေးဝင်ကလေးတရားကိုနှုတ်ကပတ်တော်ကိုဖះလူကပြောနေတာကိုကြားတဲ့အခါမှာအတွင်းထဲမှာဝိညာဉ်တော်ကသူ့ကိုနိုးစော်တယ်သူ့ကိုလမ်းပြနေတယ်သူ့ရဲ့အပြစ်ရှိကြောင်းကိုဖော်ပြနေတယ်ငါသားမင်းကအပြစ်ရှိနေတယ်ဒီတိုင်းသာမင်းဆက်သွားရင်သိလို့ရှိရင်မင်းကစီရင်ရင်ခံရမှာဖြစ်တယ်ငါအခုမင်းကိုခြေဆုပြုတ်နေအထက်ထဲမှာနိုးစော်နေပြီဒါပေမဲ့ तू resist လုပ်လို့လည်းရတယ်ဓမ္မမို့ repent ဖြစ်လို့လည်းရတယ်အဲ့သူ့ရဲ့ပါလေရွေးချယ်မှုဖြစ်တယ်ဆိုတော့နေရင်ထိုင်ရင်တော့ကအရှိရဆရာတရားဟောနေတယ်ငါတရားသူတရားဟောတာထိုင်ရင်နဲ့ပဲနားထောင်ရင်နဲ့ပဲငါကယ်တင်ခြင်းရတာအဲ့လိုမရှိပါဘူး decision ကို तू ကဘာလုပ်ရတာလဲလုပ်ရတယ်အဲ့ဒါကို by choice လို့ခေါ်တယ်အဲ့တော့ by force နဲ့လည်းဖះအလုံးမလုပ်တလို့ဘာနဲ့လည်းမရဘူးလဲဆိုရင် by chance နဲ့လည်းမရဘူးဟုတ်ပြီနော်ဒါဆိုရင်ဘာနဲ့ပဲရလဲ by choice အဲ့တော့ရွေးချယ်စရာကိုဖះကပေးတယ်ပြောပြမယ်နော်ရွေးချယ်စရာကိုဖះကဘာလုပ်လဲပေးတယ်ရွေးချယ်မှုကိုကိုကလောက်ရတယ်ဟုတ်ပြီနော်အဲ့တော့ဖျားလုတ်ပေးတဲ့အရာအလုံးဖျားပြုတ်ပေးတဲ့အရာအလုံးဖျားရဲ့ကျေးဇူးပြုခြင်းအလုံးဖျားရဲ့မင်္ဂလာအလုံးစုံရှိသမျှဒီလောက်ယူခြင်းနဲ့ဘယ်တော့မှမရဖျားဝိညာဉ်ရေးရမှာလောက်ယူခြင်းဆိုတာမရှိလောက်ယူခြင်းမှန်သမျှအလုံးအတုဖြစ်တယ်ပြန်ပြောမယ်နော်လှုပ်ယူခြင်းမှန်သမျှအားလုံးပါလေလှုပ်ဖြောက်မှတ်လှုပ်တန့်ရှင်းလှုပ်ချစ်လှုပ်ခွင့်လွတ်အတုပဲအကုန်လုံးအဲ့တော့ဒါဆိုရင်လှုပ်ယူတာအတုဆိုရင်ဘာယူရမှာလဲဘလို့ယူရမှာလဲရွေးယူရမှာဖြစ်လှုပ်ယူရမှာလားရွေးယူရမှာလားရွေးယူဒီနေ့ခရစ်ယာန်တော်တော်များများဘာလုပ်နေရလဲလှုပ်ယူလှုပ်ယူတယ်ဆိုရင်ဘယ်ထဲကထွက်လဲဆိုကိုယ်ထဲကထွက်ရွေးယူတယ်ဆိုရင်ဖျားထဲကထွက်လာတဲ့အရာကိုကိုကရွေးယူတာဖြစ်တယ်ဆိုတော့ဆိုဒီ by တယ်ဒါဆိုရင်ကဲတင်ခြင်းလဲ by force by chance မဖြစ်ဘူး by choice အဖြစ်ဖျားလုတ်ပေးတာကိုခံစားရတယ်လို့ယုံကြည်သူရဲ့အသက်ရှင်ခြင်းမှာလဲ
ဖခင်က by force မလုပ်ပြန်ဘူးမလုပ်ဘူး by chance လဲမဖြစ်ဘူးငါလာနေရင်ထိုင်ရင်ကွာဖခင်ကြောင့်လဲမတော်ဘာလဲမတော်ဟာလာကျန်းစာလဲမဖတ်ဘဲနဲ့ငါရဲ့ဝိညာဉ်ကြီးကတနေ့တစ်ခြားချီးထွားလာတယ်ရှိလားနေရင်ထိုင်မကြတာဟိုလူတယောက်ကထိုင်ပြီးတော့မှအစားလဲမစားရေလဲမတော့ဘဲနဲ့ငါကဒီလိုက်အိမ်မကျမ်းမာနေလားဘိုက်ကလည်းအလိုလိုနေရင်ပြည့်နေတယ်အဲယောဂဖြစ်နေတာတကယ်တော့မစားဘဲနဲ့ခန္ဓာကိုယ်ထဲမှာအာဟာရဖြစ်တယ်ဆိုတာရှိလားမရှိဘူးအဲ့တော့အစားအစာဆိုတာရှိတယ်အဲ့ဒီအစားအစာကိုစားဖို့ကိုယ်ကဘာလုပ်ရလဲရွေးချယ်ရတယ်ဆုံးဖြတ်ချက်ချ by chance နဲ့မဖြစ်ဘူးအဲ့တော့ရှိပြီးသားအမေကလည်းချက်ထားပြီတခါကျရင်ကျွန်တော်တာသမီနဲ့စားစားမစားအဲ့တော့အိမ်မှာအစားအစာမရှိလို့ဆိုတော့မဟုတ်ပါဘူးမစားလို့ချက်ထားပြီတော့မစားဘူးစားဖို့သူတို့ဘာမလုပ်ဘူးလဲဆိုရင်မရွေးချယ်ဘူးဒါဆိုရင်ကဲတင်ကြီးရဖို့လဲဖျားလှုပ်ပေးတာကိုသင်ပါလို့ရလဲရွေးချယ်ရသလိုအသက်ရှင်ခြင်းမှာလည်းဖျားပေးသည်မမင်္ဂလာအလုံးစုံသင်ခံစားရဖို့သင်ပါလို့ရပြန်လဲရွေးချယ်ရတယ်လှုပ်ယူစရာမလိုဘူးဘယ်လိုပဲယူရလဲရွေးပဲရွေးယူရတာအဲ့ဒါနားလည်ဖို့လိုတယ်အဲ့တော့ဝိညာဉ်ရေးရမှာဝိညာဉ်ကဒီ spirit ဆိုရက်ဝိညာဉ်သင်ဝိညာဉ်ကစင်ရင်ချင်းခံရမဲ့အပြစ်သားဘဝနေစင်ရင်ကလွတ်တဲ့ဖရာသားဖြစ်ဖို့သင်လှုပ်ယူရတာလားရွေးယူလိုက်တာလားရွေးယူလိုက်တော့သင်ရဲ့ရွေးယူခြင်းကသင်ရဲ့ဝိညာဉ်ကိုဘယ်ထဲမှလုံခြုံသွားစေလဲဆိုရင် character night လုံခြုံသွားစေတယ်အဲ့တော့သင်ရဲ့ဝိညာဉ်ကဘာဖြစ်သွားလဲအသစ်ဖြစ်သွားတယ်ဘာဖြစ်သွားလဲအသစ်ဖြစ်သွားတယ်လုံးဝအဟောင်းမဟုတ်အသစ်New creation. Amen. နေ့ချင်းညာချင်းအေဂုတ်တုပြည်ကထွက်လာတဲ့ဣသရေလလူမျိုးကမနေ့ကကျွန်ဒီနေ့ညလည်းပြီးတော့နောက်နေ့မနေ့ကျတော့ကျွန်မဟုတ်တော့ New generation ဖြစ်သွားတာအဲ့ဒီ New generation ကဗာလဲဖခင်ရဲ့လူမျိုးတော်တဲ့အရင်တော့ကတော့ဗာလဲအေဂုတ်တုပြည်ရဲ့ကျွန်ဖာရောရဲ့ကျွန်အေဂုတ်တုလူမျိုးရဲ့ကျွန်အတခါသူရဲ့ဟလာအသားစားပြီးအသွေးကိုခိုလုံပြီးနောက်နေ့မနေ့ထွက်လဲထွက်ရောကျွန်မဟုတ်တော့နေ့ချင်းညချင်းတော့ဖခင်ကသူတို့ရဲ့ရွေးချယ်မှုနောက်မှာသူတို့ကပတ္တခါသူရဲ့အသွေးကိုခိုလုံလိုက်တယ်အဲ့ဒီအသွေးတုတ်ထားတဲ့အိမ်ထဲမှာနေတယ် in Christ ခေါ်တယ်အဲ့ဒီလူတွေကဒီထဲမှာခိုလုံလိုက်တဲ့အခါမှာပြန်ထွက်လာတော့ကျွန်မဟုတ်တော့လူတစ်ဖြစ်သွားဘဝတစ်ကိုရတယ်လူမျိုးအစ်စ်ဖြစ်သွားတယ်အဲ့တော့ဒီမှာကြည့်ဝိညာဉ်ကခရစ်တော် night ရွေးချယ်မှုအဖြစ်ခရစ်တော် night ရှိသွားတဲ့အခါမှာဝိညာဉ်ကစီရင်ခြင်းခံရမယ်ဝိညာဉ်အဖြစ်ကနေစီရင်ခြင်းကလွတ်တဲ့ဖခင်သားရဲ့ဝိညာဉ်ဖြစ်သွားတယ်အာမင်အဲ့ဒါအစ်စ်ဖြစ်သွားတယ်ကဲဒါဆိုရင်နောက်ထပ်မေကွန်း2:59နဲ့ဆက်ဆက်ပြီးတော့ကျွန်တော်နောက်ခုမေးစရာရှိတာကအဲ့ဒီဝိညာဉ်အစ်စ်ဖြစ်သွားတဲ့သူမှာစိတ်နှလုံးအစ်စ်ရှိလားအဲ့ဒါရှင်းမှာတော့ကျွန်တော်ရှင်းအောင်လို့ပြောခဲ့ပြီးပြီဆိုတော့ဒီချက်ကိုကျွန်တော်မင်းမဒီမှာအစ်စ်ဖြစ်လာတခြားကိုရှောက်မစင်ကြနဲ့ကိုပဲပြန်စစ်အဲ့ဆိုအလွယ်ဆုံးပဲဟမ်ဖြစ်လာမဖြစ်ဘူးလေလက်တွေ့ကြကြပြောစိတ်ကူးမရင်နဲ့ဘေးနားလိုပြောလဲစိတ်ကူးမရင်နဲ့နော်ကျွန်တော်တို့ခရစ်ယာန်နဲ့သိအစိတ်ကူးရနေအမလေးခရစ်တော်နိုင်ငါကအဲ့လိုကဲနေချင်းညချင်းဒီနေ့သင်ကယ်တင်ခြင်းရပြီမနေ့ပြန်ကြတော့သင်ရဲ့အတင်းပြောတဲ့ပတ်သက်ကြီးကအလိုလျောက်ပိတ်သွားလားပိတ်ပါဘူးရှင်အောင်တဲ့စိတ်ကြီးကအလိုလျောက်ပျောက်သွားလားမပျောက်ပါဘူးသူများကိုကဲ့ရဲ့ခြင်းနဲ့စိတ်သူများကိုအထင်သေးအမြင်သေးတဲ့စိတ်လောကတတ်မှတ်တဲ့စိတ်ကရှိနေတုံးပဲတခြားမပြောနဲ့ဗျာကျွန်တော်တို့လိုအမှုတော်ဆောင်တွေမှာတော့ရှိအိုတော့ရှိသေးတယ်နည်းနည်းပွင့်လင်းပြောရနည်းနည်းလူလေကြက်တက်သွားတာအထူးပဲနော်ပြီးကြီးသွားတဲ့ခါကျတော့ယုံကြည်သူတွေတိတ်မသိတော့ဘူးယုံကြည်သူတွေကတော့တိတ်မပြီးဘူးလေဆရာတွေကနည်းနည်းပို့ပြီးရတယ်နော်အဲ့တော့တခြားလူပြောတာမဟုတ်ပါဘူးကျွန်တော်ကိုယ်တိုင်ကိုအဲ့လိုဖြတ်တန်းခဲ့လို့ကျွန်တော်ကကိုကိုကိုသိသွားတယ်ဟာငါကဲတင်ကြီးရတာတော့မှန်တယ်ဖျားသားဖြစ်တာတော့မှန်တယ်ဒါပေမဲ့ငါစိတ်ကြီးရတယ်စိတ်ပြက်ဆရာကြီးပါလားအရင်လိုခံစားနေတော့မဲအရင်လိုချီနှောင်နေတော့မဲဟလားအရင်လိုသူတပားကိုအထင်သေးနေတော့မဲအရင်လိုသူများကိုဟလားအာစီရင်နေတော့မယ်ဟုတ်လားမဟုတ်လားမဟုတ်ဘူးလားဒါလက်တွေ့ကြလဲခေါ်တယ်အဲ့လိုကိုလက်တွေ့ကြဟာလားစစ်ဆေးပြီးတော့မှဘုရားသခင်ကျွန်တော်ရဲ့စိတ်အထင်များကိုသိမှတ်ပါအကယ်၍အားလုံးအစ်စ်ဖြစ်သွားဆိုတင့်ကိုဘာမှတုံ့တင်စရာမလိုတော့ရှင်းသွားပြီဟာအားလုံးလူဟာလုံးဝအုတ်တုံဝิญဉင်ကစိတ်ကောခန္ဓာကောလုံးဝအဲ့ဒီနေ့မှာပကတိအစ်စ်ဖြစ်သွားပြီဆိုရင်ဘုရားเจ้าမလိုတော့ကဲတင်းကြီးရပြီပြီးသွားတယ်ဖះเจ้าမလို့တော့ဘူးကျန်းစာတင်နှမ်းမလို့တော့ဘူးဟလာဝิญဉ္ဇဉ်တော်နဲ့ဟလာချီးတွေ့ဖို့အတွက်တုံ့တင်ခြင်းနဲ့မလို့တော့ဘူး
deliverance တွေမလို့တော့အဲ့ဒီနေ့မှနေပွဲသိမ်းသွားပြီပြီးပြီလေတင်သူများကိုကယ်တင်ခြင်းပဲလိုက်ပြောတော့ပြီးပြီဒီနေ့ဖခင်ကလူပေါင်းတို့ဒီကယ်တင်ခြင်းတို့ရောက်ပြီဗျာလေတမန်တော်ကိုတိစေခြင်းကဖခင်အလိုရှိတယ်ဆိုကြတဲ့ကကယ်တင်ခြင်းပြီးတာနဲ့ဆက်ပြီးတော့မှဖခင်ကျွန်တော်တို့ကိုခံစားစေခြင်းနဲ့အရာတွေရှင်နေသေးလို့ကယ်တင်ခြင်းပေးတဲ့အချိန်မှာကျွန်တော်တို့ထဲမှာမရောက်လာတဲ့မရသေးတဲ့အရာတွေရှိလို့မရသေးတာနော်မပေးသေးတာမဟုတ်ဘူးတချို့ကမရသေးဘူးလို့ပြောရင်ဖခင်ပေးပြီဟုတ်တယ်လေဖခင်ပေးတာမှလည်းသင်ရလို့ရွေးမှရမယ်အာမင်ပြောကြည့်ပါလေပေးတိုင်းရလားမရဘာမှရလဲရွေးမှရဖခင်ဘက်ကပေးဖို့ဘယ်တော့မှမနှမြောကျွန်တော်တို့ကသာယူဖို့နှမြောနေအာမင်ကိုယ်ကပဲပေးရလို့လို့ပါလို့လို့ဆိုတော့ကဲအဲ့ဒါကိုလက်တွေ့ကြကြကျွန်တော်ကြည့်ရခါမှာယောမ7နှစ်မှာရေးထားတယ်ယောမ7နှစ်တင်းတို့ဒီပါတယ်လေလော်ကီပုံတရံကိုမဆောင်ကြနဲ့ကောင်းမြတ်သောအရာနှစ်သက်ဖွယ်သောအရာစုံလင်သောအရာတည်ဟူသောဖခင်သခင်အလိုတော်ရှိသောအရာသည်အဘယ်အရာဖြစ်ဒီကိုတည်နိုင်ပြီအကြာစိတ်နှလုံးကိုအသစ်ပြင်ဆင်၍ပုံတရံပြောင်းလဲခြင်းသို့ရောက်ကြလာဒီလိုပြောရလဲယောမအဲ့ရှင်ဘောလုံးကယောမအသင်းတော်ကယုံကြည်သူတွေကိုပြောတာတနည်းပြောရင်မယုံကြည်သူကိုပြောတာလားယုံကြည်သူကိုပြောတာလားကဲတင်းမရသေးတဲ့သူကိုပြောတာလားရပြီးသားသူကိုပြောတာလားဟာစိတ်လုံးအသစ်ပြင်ဆင်ပါလို့ပြောရင်ဘာဖြစ်နေလို့လဲဟုတ်တယ်လို့ပေါ့ဟာစိတ်လိတ်မတော့ရဆိုတာဘု து တွေရေးတာတောက်တဲ့သူတွေရေးတာလေမတောက်တဲ့သူနဲ့မဆိုင်ဘူးအဲ့တော့ဟာငါတို့ခရိယန်ဖြစ်သွားပြီဘောင်ဒကန်ဖြစ်သွားပြီဆိုဘာဘာမှအကုန်လုံးအစ်စ်ဖြစ်သွားပြီအကုန်လုံးအစ်စ်ဖြစ်သွားပြီဆိုအစ်စ်ပြင်စင်ပါသူပြောစရာအလိုမရှိတော့ဘူးပြောစရာမလိုတော့ဘူးအဲ့တော့စီကံရှိပါဆိုတာဘယ်သူတွေ့လဲစီကံမရှိတဲ့သူတွေ့လေဟေးအဝိစားနော်အဝိစားတည်တည်တတ်ဝက်ဆိုချေတွန့်ချေနေလို့ပေါ့ကျွန်တော်အမျိုးသမီးအမျိုးနဲ့အပန်းနော်အဝိစားဝက်တာနည်းနည်းတည်တည်တတ်ဝက်သူဘာလို့ကျွန်တော်လည်းပြောလဲကျွန်တော်ဖျော်ပြဲတိတ်ဝက်တာတရားဟောစရာဟုတ်ပါတယ်အဝတ်စားကအရင်ဒါပေမဲ့မှသူများမျက်စိမှာကျွန်တော်ကလည်းအဲ့လိုမျိုးပါတော့တခါကျရင်ဘလွတ်ချက်တက်နည်းနည်းဖြစ်တယ်နော်တိတ်ကြီးမဆိုင်ချင်ဘူးနော်အရင်ကမှသူများတွေအာယုံဆိုင်တာကိုအရင် slide စဉ်းစားတိတ်ပြီးတော့မှဟိုစိတ်ချုပ်လုံးလို့ကွက်ကွယ်အဲ့ဒါတခါကျရင်ဗကြားမားနဲ့လည်းကျွန်တော်က shopping center တွားရင်တွားတော့ तू ကအဲ့ဒါတွေတိတ်ကြက်အဲ့တော့ तू ကကျွန်တော်ပြောတယ်တေတေတက်တက်ဝဲ तू တေတေတက်တက်ဝဲပါလို့ကျွန်တော်ဘာလို့ပြောလဲကျွန်တော်ဘာမှမသိသလိုပေါ့ဟုတ်လားစပင်းနဲ့တိတ်ချပြီးမုတ်စိတ်တွေရိတ်ကျွန်တော်မုတ်စိတ်တမွေးမှမရှိတာကိုသူကမုတ်စိတ်ရင်းလို့ပြောကြတာကြောင့်မရှိဘူးလေကျွန်တော်မှဒီမှာမုတ်စိတ်မွေးတွေရှိလို့သူကရိုက်ခိုင်းတာပေါ့ဆိုတော့စိတ်နှလုံးကိုအသစ်ပြင်ဆင်ပါဆိုတာသူ့ကိုပြောတယ်ဟောင်းနေတဲ့သူပေါ့ဟောင်းနေလို့ပြောတာရောမအသင်းတော်ကိုပြောတာအဲ့တော့အဲ့ဒီမှာသူပြောလဲဆိုရင်ကောင်းမြတ်သောအရာတဲ့နှစ်သက်ဖွယ်သောအရာစုံလင်သောအရာတီးဟူသောဖရာသခင်အလိုတော်ရှိတဲ့အရာကိုမလုပ်နိုင်ဘူးလဲသင်နိုင်ဖို့ဘာဖြစ်ရမယ်တလဲစိတ်နှလုံးအစ်စ်ပြင်ဆင်ပြီးပုံတရံပြောင်းအောင်တင်းတို့ဒီဘာပုံတရံကိုမဆောင်နဲ့လဲလော်ကီပုံတရံမဆောင်နဲ့လို့ဘာကြောင့်ပြောလဲဆောင်နေလို့ပေါ့လော်ကီပုံတရံဆိုတာတင်ဘာဝစ်ထားတယ်လဲဆိုတဲ့အရာအဓိကမကြောက်တင်းစိတ်နေစိတ်ထားဘယ်လိုလဲဆိုတာကိုပြောနေတာအဲ့တော့အဓိပ္ပာယ်ကပါတယ်လောကကသူတွေမှာလဲဂုံပြန်ခြင်းရှိတယ်ဟုတ်လားဒါဆိုခရိယန်ဒီမှာရှိတာပဲလောကသူတွေကလောကရာမှာဝါကြွားတယ်ခရိယန်ဒီမှာပါကြရဲလောကသူတွေကသူတပားကိုမနာလို့ဖြစ်တဲ့ခရိယန်တွေရောအဲ့ဒါကိုလော်ကီပုံတန်လို့ခေါ်တယ်။ဒါဆိုရင်ယောမအသင်းတော်မှာဟလာဖျားကလေမင်းတို့ဟလာလောကမှာရှိတဲ့အဝတ်အစားတွေမဝတ်နဲ့လို့အဲ့လိုမျိုးမပြောပါဘူး။မဝတ်နဲ့ဆိုကျွန်တော်ဘာသာဝင်မလဲ။ဟလာဘာသာဝင်မလဲခရိယန်တွေဝတ်တဲ့အဝတ်အစားတသက်ဒီဇိုင်းထွင်ပြီးထုတ်ရမှာလား။အဲ့လိုပြောနေတာမဟုတ်ဘူး။စိတ်နေစိတ်ထားကိုပြောတာတင်စိတ်နေစိတ်ထားကဖရာအလိုတော်ရှိတဲ့စိတ်နေစိတ်ထားမှရင်တင်ဝတ်တဲ့အဝိစာကအစဘုံတော်တင်ချလာတာအာမင်အဲ့တော့တချို့ကြတော့ဟလာဟိုဂျင်းမောင်းမိဝတ်တာလဲလောကပုံတရံဟိုဝိယုံဖာဖာကြီးဝတ်မှပဲဖရာပုံတရံဆိုတော့ဘာလို့ပြောတော့ဝိယုံဖာဖာကြီးဝတ်ပြီးပောက်ကရလုံနေတဲ့အမှုတော်ဆောင်တွေတပုံကြီးရှိတယ်ကဲအဲ့ဒါဘယ်လိုလုပ်ကြလဲဆိုတော့အဓိကကတင်ဘာဝတ်ထားတယ်ဆိုတာအရေးကြီးတယ်အဲ့ဒီဘာဝတ်ထားတယ်ဆိုတဲ့အရာကိုပြစ်စေတဲ့စိတ်နေစိတ်ထားကအရေးကြီးတာဟလာတချို့ကဖះเจ้าတောင်းရင်ဘာဖြစ်အကောင်းဆုံးလေးဝတ်အကောင်းဆုံးဝတ်တာရနေလေဘာဖြစ်တာလဲပြိုင်ဆိုင်မှုဖြစ်လာဟိုတရက်ကဒီတရက်ကရွှေဆွဲကြိုးဖြစ်လာ
ဒီငါဒီဘက်ကတော့ငါပထမလောက်ကနဲ့သွားမှာဟာအဲ့လိုမျိုးလေးလာပေါ့ဟောဟိုတယောက်ကဒီနေ့ဟလာဗါလဲအင်းကြီးဘလိုဝစ်လိုက်ငါကချိတ်နဲ့သွားမှာဒီဘက်ဟာဝစ်တော့ချိတ်လိုက်တော့ဟမလေးလာလိုက်တာခန့်လိုက်တာပြောနေဒါမဲ့ဘာလို့နေကြတယ်ပြိုင်လေနော်တချို့တွေကကားတွေဘာတွေစီးနိုင်လာတော့ဟာဟိုတယောက်ကဒီအပတ်မှာ तू ကဟလာချိုယူတာနဲ့လာဗါငါတနေ့ငါ BMW နဲ့သွားမှာအဲ့တော့လာလိုက်တော့ကပါဟာကောင်းရမှိုက်တော့ဖះကောင်းကြီးခံစားရှောက်ပြောနေတာဘာနဲ့လာလို့ပြန်ဆိုင်မှုနဲ့ဝါကြွားခြင်းနဲ့လာအဲ့ဒါလော်ကီပုံတံခေါ်တယ်တင်းတို့ဒီဘာသာဟုတ်မဆောင်ကြနဲ့လောကမှာလောကသားတွေကဝါကြွားနေတယ်ပြန်ဆိုင်နေတယ်ဂုံပြိုင်နေတယ်မနာလိုဖြစ်နေတယောက်နဲ့တယောက်ဟလားဂုံချောနေတယ်တယောက်နဲ့တယောက်ချီနှောင်နေတယ်တယောက်နဲ့တယောက်အတင်းပြောနေတယောက်နဲ့တယောက်ဖြိုချနေအဲ့ဒီလိုစိတ်နေစိတ်ထားတွေအတင်းတော်ထဲမှာရှိနေတော့ကြောင့်ရှင်ဘောလူကအတင်းတော်ပြောတယ်မင်းတို့စိတ်နှလုံးမပြောင်းလဲသေးဘူးအစ်စ်ဖြစ်နေတယ်ဆိုအစ်စ်ပြင်ဆင်မလို့ပြောစရာမလို့ဆိုတော့အဲ့ဒီလိုစိတ်နှလုံးရှိနေရင်နဲ့ဘာမှဖြစ်ဘူးလဲဆိုရင်ကောင်းမြတ်တဲ့အရာနှစ်သက်ဖွယ်သောအရာစုံလင်သောအရာဒီတော့ဖခင်ရဲ့အလိုတော်ကိုဘာမလုပ်နိုင်မှာဆိုမတင်နိုင်ဘူးနည်းနည်းခတ်ပြင်းပြင်းထန်ထန်ပြောရမယ်ဆိုဝိညာဉ်ကြီးကငတုံးဖြစ်နေအောင်ပါပဲအဲ့ကျွန်တော်ကဖခင်လိုတော်ဘာလဲမသိဘူးဖခင်လိုတော်ဘာလဲမသိဖခင်လိုတော်တဲ့ဖခင်လိုတော်စောင့်ခြင်းနဲ့စောင့်ခြင်းအလိုတော်စောင့်ခြင်းအလိုတော်ကိုဘာလုပ်နိုင်ဖို့လို့ဆိုတင်နိုင်ဖို့လိုတယ်လေဖခင်လိုတော်ဘာလဲဆိုတာကိုနားလည်ဖို့ဆိုရင်တဲ့ဖခင်ပြောတဲ့စကားရှင်းတယ်စိတ်နှလုံးအဟောင်းနဲ့မတင်နိုင်ဘူးဘာနဲ့မတင်နိုင်ဘူးလဲစလုံးအဟောင်းနဲ့မတင်နိုင်ဘာကပဲတင်နိုင်လဲဆိုရင်စင်လုံးအစ်စ်ကပဲတင်နိုင်တယ်တဲ့ဒါကြောင့်ဖခင်ရဲ့အလိုတော်ဆိုတာအဲ့ဒီသုံးချက်ကိုပြောတယ်ဖခင်ရဲ့အလိုတော်ဆိုတာဘာဖြစ်လဲကောင်းမြတ်တယ်နှစ်သက်ဖွယ်ဖြစ်တယ်စုံလင်တယ်ဒါပေမဲ့လောကအမြင်နဲ့ကြည့်ရင်အဲ့ဒါကောင်းတယ်လို့မမြင်ရဟမ်ကဲဥပမာပြောပြခရစ်တော်ယေကြီးပေါ်လာတယ်ဖခင်အလိုတော်ရှိလားအဲ့ဒါကိုခရစ်တော်နားလဲလားနားလဲတယ်နော်အဲ့ဒီတိုင်းပဲတင့်ကိုဖျားခိုင်းတယ်တင်လုံးလားခရစ်တော်ကဖျားဖြစ်တယ်ထာဝရဖျားဖြစ်တယ်ဘုံစည်းစိတ်အပြည့်ရှိတယ်တကောအနန္တဖြစ်တယ်အဲ့ဒါကိုသူဘာလုပ်ရမလဲဆွမ်းမယ်ခမဲတော်လို့တော်ကဲကျွန်တော်တို့လူတဘာဝကျော်စဉ်းစားလူအစ်စ်အတန်းနှိမ့်နေရာကနေမြင့်ကျင်လာမြင့်ရာကနေနှိမ့်ကျင်လာနှိမ့်ရာကနေပဲမြင့်ကျင်တာလေဒါကြောင့်မဲ့ကျွန်တော်တို့မြန်မာပြည်မှာအချိန်ကြီးကောင်းလို့ဒီနိုင်ငံရောက်လာဒါသူတဘာဝဆိုတော့ဒါကဒီနိုင်ငံဒီလိုမြေကြီးပေါ်မြင်ရတဲ့အနေထားတော့အဆင်ပြေပေမဲ့ဝိညာဉ်ရေးရမှာအဲ့ဒီလိုတွေးရဲ့အနေရရှိတယ်ဘာကြောင့်တခါလေကျရင်ဖခင်ကသူ့ရဲ့အကြံစီကိုတုံးဖို့အတွက်မြင့်ရာကနေလည်းနှိမ့်ရာကိုဘာလုပ်ခိုင်းလဲစင်းခိုင်းတယ်အဲ့ဒါကိုကိုကနားမလဲဖခင်ငါ့ကိုဆွဲချနေအဲ့လိုမဟုတ်ဘူးနားမလဲတော့ဖခင်ကတော့ငါ့ကိုဘယ်တော့မှအဲ့ဒီလိုနေရာမျိုးပို့မှာမဟုတ်ကျွန်တော်တို့တွေးလေရှိတယ်ပို့ကောင်းတဲ့နေရာပဲပို့မှာကျွန်တော်အဲ့လိုတွေးတာဘယ်တော့မှဖခင်အဲ့လိုပြောလဲအဲ့တော့ယေရှုခရစ်တော်မြေကြီးပေါ်လာတဲ့ခါကျတော့အနန္တတကောရှင်စัจ java လာကိုဒီလိုကင်ထားတဲ့ဖခင်ကမိမဝမ်းထဲမှာပရိသေတွေလာယူကဲတင်တာအဲ့ဒီဖခင်မဟုတ်သေးဘူးအဲ့ဒီလောက်ဖခင်ကကြီးမြတ်ခွင့်ပေးတဲ့တကောရှင်တစ်ပါးဖြစ်မယ်ဆိုရင်သင်အဲ့ဒီလိုဆွလွတ်မှုမျိုးလုပ်လားဟဲ့ဘယ်လုပ်မလဲဖခင်ခိုင်းရင်လည်းမလုပ်ဘူးမလုပ်ဘူးဒီတဲ့ပို့ဆိုတာကဟလာကဲဟုတ်ပါပြီဖခင်ဘုံစည်းစိမ်ဆွန့်လို့မြေကြီးပေါ်ဆင်းလာတာတော်တော်လေးများနေပြီအဲ့တော့ဘာပဲဖြစ်ဖြစ်ဟိုတက်တာအောင်မြေကြီးပေါ်ရောက်ရင်တထေးကြီးအိမ်မှာပဲဖြစ်ဖြစ်ဘရင်နန်းတော်မှာပဲဖြစ်ဖြစ်ဟိုလူစားတိခိုင်းလည်းမဆိုးပါဘူးဟာပို့ဆိုရလူစားတိခံရုံမကောက်သူကလူစားတိခံတာကနွားတင်းကုန်မှသွားခံရတယ်စဉ်းစားနော်ဒါပေမဲ့ခရစ်တော်ကတဲ့အတ္တကိုတင်နိုင်တယ်အာမင်ခရစ်တော်ကဝန်ခံနိုင်တယ်အလိုတော်ဘာဖြစ်လဲပြည့်စုံပါပဲခမဲတော်အလိုတိုင်းဘာဖြစ်လဲဖြစ်ပါစေအလိုတော်ကိုဘာလုပ်နိုင်လဲတင်နိုင်တယ်အဲ့တော့နှလုံးသားအသည့်ဆိုတာကလေကျွန်တော်တို့ကဟလာဟာဟိုဟာတွေဒီဟာတွေတွေးတတ်တဲ့နှလုံးသားကြီးပါလားလို့ကျွန်တော်တွေးစရာအကြောင်းရှိဘူးနှလုံးသားအသည့်ဆိုတာခရစ်တော်ရဲ့နှလုံးသားကိုပြောတာခရစ်နှလုံးသားတက်ဆိုပြီနှလုံးသားလဲခရစ်တော်ရဲ့နှလုံးသားအဲကိုယ်နှလုံးသားကိုကိုပြန်စစ်စစ်ပေါ့ငါနဲ့ခရစ်တော်ရဲ့နှလုံးသားနဲ့ငါနှလုံးသားနဲ့တူလားဘယ်နာတူလဲကျွန်တော်မြန်မာပြောတယ်ခရစ်တော်နဲ့တူတဲ့အရာတခုတော့ရှိတယ်ကျွန်တော်တို့ခရစ်ယာန်ပဲဆိုတော့ကျွန်တော်တို့တခြင်းဆိုရင်ယေရှုခရစ်ပြောင်းလဲခြင်းမရှိခရစ်ယာန်နေလဲ
ပြောင်းလဲခြင်းမရှိဘူးအဲ့ဒါတော့တူတယ်ယေရှုခရစ်ကပြောင်းလဲစရာမလိုတာသူကမနေ့နေ့နောင်ကာလအနန္တတကိုးရှင်မနေ့နေ့နောင်ကာလသူဟာအနန္တမြတ်တာရှင်မနေ့နေ့နောင်ကာလအနန္တဘုန်းတော်ရှင်ဖြစ်တယ်ပြောင်းလဲစရာမလိုဘူးသူကထာဝရကာလတသမတ်ပဲဖြစ်နေတဲ့ဘုရားဖြစ်တယ်ကျွန်တော်တို့ကဘာဖြစ်ဖို့လိုလဲပြောင်းလဲဖို့လိုတယ်အခုဘဲတူရမယ့်ရာမတူဘဲနဲ့မတူရမယ့်ရာသွားတူပါလေခရစ်တော်နဲ့ငါနဲ့တူတယ်ရန်နှုတ်ပြဘာတူလဲမပြောင်းလဲတာတူတယ်အဲ့တော့အလိုတော်ကိုသင်နိုင်တယ်နော်အဲ့တော့ခရစ်တော်ရဲ့စိတ်တော်ဆိုတဲ့စကားလုံးကိုဖိလိပ္ပိထဲမှာသုံးထားတယ်နော်ဖိလိပ္ပိ1မှာအငယ်ဖိလိပ္ပိခန်းကြီး1ဖိလိပ္ပိခန်းကြီး1အငယ်4ဖိလိပ္ပိနဲ့ငယ်လေးမှာဖတ်ကြည့်ပါဦးပါတယ်လားအောက်မှာယေရှုခရစ်၌ရှိသောထိုစိတ်တော်ကိုတင်တို့၌လည်းရှိစေကြလောအနှလုံးသားအစ်စ်လို့ပြောရင်စိတ်တော်အစ်စ်ဖြစ်တယ်စိတ်တော်အစ်စ်လို့ပြောရင်ခရစ်တော်ရဲ့စိတ်တော်ကိုဆိုလိုတယ်နော်အဲ့တော့ယေရှုခရစ်တော်ကတဲ့ကိုယ်အမှုရာကိုဘာဖြစ်လဲမရှုမမှတ်ဘူးသူ့အမှုရာကိုရှုမှတ်တယ်အဲ့တော့ကိုပါဖြစ်ခြင်းလဲဆိုတာကိုမရှုမှတ်ဘဲနဲ့ခမဲတော့ဘာဖြစ်ခြင်းလဲဆိုတာကိုရှုမှတ်တာခရစ်တော်ရဲ့နှလုံးသားဖြစ်တာအာမင်သူ့အမှုရာကိုကျွန်တော်လောလောဆယ်ကျွန်တော်တို့တွေးမှာဟာဟောကိုဘေးနာလူကိုကိုကဦးစားပေးရမှာလားခဏလေးကိုဘေးနာလူခဏလေးထားလိုက်အောင်ဖယားဘာဖြစ်ခြင်းကိုဘာဖြစ်ခြင်းလဲမရှုမှတ်တော့ဘူးဖယားဘာဖြစ်ခြင်းလဲခမဲတော့ဘာဖြစ်ခြင်းလဲဆိုတာကိုရှုမှတ်တတ်တဲ့သဘောဒီခရစ်တော်ရဲ့စိတ်တော်ဖြစ်အဲ့တော့အဲ့ဒီလိုစိတ်နှလုံးကိုအသက်ပြင်ဆင်ပါလို့ပြောလာတဲ့အခါမှာဟုတ်ပြီနော်ဒီမှာစိတ်ဆိုတာမီဒီယမ်ဖြစ်တယ်ဂျာခံဖြစ်တယ်ဘာနဲ့ဘာရဲ့ဂျာခံလဲဆိုရင်ဝိညာဉ်နဲ့ခန္ဓာရဲ့ဂျာခံဖြစ်တယ်ဘာနဲ့ဘာရဲ့ဂျာခံလဲဒါဆိုရင်ခန္ဓာကဘယ်ကထွက်လာတဲ့အတိုင်းအလုပ်လုပ်လဲဆိုရင်စိတ်ကထွက်လာတဲ့အတိုင်းအလုပ်လုပ်တာစိုးကနေထွက်လာတဲ့အတိုင်းအလုပ်လုပ်တာကိုယ့်ကိုပြန်ပြီးခေါင်းဝေးထားပြီးစဉ်းစားကြည့်အဲ့တော့ကြည့်ကဲဒီမှာတဲတော်နဲ့ကျွန်တော်ပြောပြမယ်နော်တဲတော်ပထမပိုင်းကတဲတော်ဝင်းတဲတော်ဝင်းဒုတိယပိုင်းကတန်ရှင်းရာဌာနတတိယပိုင်းကအတန်ရှင်းဆုံးအဲ့တော့ဒီနေရာဒီဝိညာဉ်ဖြစ်တယ်နော်ဖခင်ကကျွန်တော်တို့ကိုဒါကိုသိစေချင်တယ်ဝိညာဉ်တန်ရှင်းရာဌာနဒီပါလဲစိတ်ဖြစ်တယ်ဝင်းဒီခန္ဓာဖြစ်တယ်တရားကြားမှာရှိတယ်ဒီနေရာဘယ်သူနေတဲ့နေရာလဲဆိုရင်ဖခင်နေတဲ့နေရာဝိညာဉ်ဤဘယ်သူနေလဲဒါဆိုရင်သင်ကယေရှုခရစ်တော်ကိုကယ်တင်ပန်းရှင်ဖြစ်ယုံကြည်လက်ခံလိုက်တာနဲ့သင်ရဲ့ဝိညာဉ်ထဲမှာဘယ်သူရှိလဲဖခင်ရှိသင်ဝိညာဉ်ထဲမှာဘယ်သူရှိလဲသင်ဝိညာဉ်အတွင်းထဲမှာဖခင်နေတယ်သင်အပြင်မှာဘာတွေဖြစ်နေနေဟလားဒီမှာဆိုရင်မိခိုးညော်နှံ့နေပါတယ်ညာတွေရှိတယ်နော်အကောင်တွေတက်တယ်ညစ်ပတ်တယ်ဒါပေမဲ့အတွင်းဆုံးခန့်ထဲမှာဖျားရှိတယ်။လူတယောက်ကကယ်တင်ခြင်းရပြီးအပြင်မှာဘလောက်ပဲညစ်ပတ်နေပါစေ။ကယ်တင်ခြင်းရပြီးရင်သူ့ရဲ့ဝိညာဉ်ထဲမှာဘယ်သူရှိလဲ?ဖျားရှိတယ်။ဒါဆိုရင်ဘာလို့ညစ်ပတ်နေလဲဆိုတဲ့ကိစ္စကိုစဉ်းစားကြရရှိတယ်။အဲ့ဒါပြဿနာဘယ်မှာရှိလဲဆိုရင်ဒီမှာစိတ်မှာရှိတယ်။ဘယ်မှာရှိလဲ?စိတ်မှာရှိတယ်။ဒါဆိုရင်လော့ကီပုံသဏ္ဍာန်ဆောင်ရင်ဘယ်ကနေထွက်လာလဲကျွန်တော်တို့ထပ်စဉ်းစားဖို့လိုတယ်။အဲ့တော့လူမှာအပေါက်နှစ်ဖက်ရှိတယ်အပေါက်နှစ်ဖက်ရှိတယ်တစ်ဖက်ကဝิญญဉ်ကနေဝင်တဲ့အပေါက်တစ်ဖက်ကခန္ဓာကနေဝင်တဲ့အပေါက်စိတ်ထဲကိုလေစိတ်ထဲကိုခန္ဓာကနေဝင်တဲ့အပေါက်ရှိတယ်ဝิญญဉ်ကနေဝင်တဲ့အပေါက်ရှိတယ်အဲ့ဒီအပေါက်တွေကိုဘယ်အပေါက်ကိုဖွင့်ပြီးဘယ်အပေါက်ကိုပိတ်မလဲဆိုတာစိတ်ကပဲဆုံးဖြတ်တယ်ဒါကြောင့်သူမီဒီယမ်လို့ခေါ်တယ်ကဲခန္ဓာကနေစိတ်ထဲကိုဘယ်ကနေဝင်လဲဘယ်ကနေဝင်လဲဘယ်နေဝင်လဲခန္ဓာကနေစိတ်ထဲကိုဘယ်ကနေဝင်လဲအာယုံ၅ပါးဝင်တယ်ဟလားအမြင်အကြအထီတွေ့အနံအရာ
အယုံငါးပါးနေခွဲ့အဲ့ကျွန်တော်တို့ပတ်ဝန်းကျင်ကိုကြည့်တဲ့အခါမှာလောကကြီးကကျွန်တော်တို့ကိုမလုပ်နေလဲဆိုရင် reference တွေထည့်မျက်စိတွေကနေဝင်လာနားကနေဝင်လာလောကအတန်တွေနားထောင်လောကကအရာတွေကြည့်လောကအရာတွေခံစားလောကအနက်တွေရှုလောကရဲ့အရာဓာတ်တွေကိုစားသုံးတော့အဲ့ဒီအရာတွေကကျွန်တော်တို့အแทးကိုခန္ဓာကိုဖြတ်ပြီးတော့ဘယ်ထဲဝင်လာလဲစိတ်แทးဝင်လာအဲ့ဒီစိတ်แทးကိုခန္ဓာကနေဖြတ်ပြီးဝင်လာတဲ့အရာတွေအလုံးကဘာဖြစ်နေလဲဆိုရင် reference ဖြစ်တယ်တင်ရ reference ဖြစ်ကျွန်တော်ရ reference ဖြစ်ဒီရတံပိုးရှိတယ်ဆိုတာဟလာဒီပစ္စည်းရှိမှလူရဝင်တယ်လို့လောကကပြောတာကိုကျွန်တော်တို့လက်ခံလိုက်ရင်အဲ့ဒီ reference တိုင်းကျွန်တော်တို့စိတ်ထဲမှာအဲ့တိုင်းမှတ်လိုက်ဒါမှလူရဝင်တာအဲ့တော့ဒီနေရာဆိုရင်အဲ့တော့ပါတီဆိုရင်ဘယ်လိုပါတီဆိုဘာဝေးရမယ်ဘယ်နေရာဆိုရင်ဘာဝေးရမယ်ဒီအဝိစာစင်ရင်မှုကစားကျွန်တော်လောကကတတ်မှတ်ပြီးတာအဲ့ဒီဟာတွေကကျွန်တော်တို့ twin နဲ့ကိုဝင်လာတဲ့ခါမှာအဲ့ဒါကျွန်တော်တို့ရဲ့အသက်ရှင်မှုစံနှုန်းဖြစ်သွားတယ် reference ဖြစ်သွားတယ်အဲ့ဒီ reference ကဒီထဲရောက်တဲ့ခါမှာအဲ့ဒီ reference တိုင်းမှာဒီလိုပြန်ထွက်လာခန္ဓာမှာပြန်ပေါ်တယ်ဟုတ်လားလောကကသူတွေကပြောဆိုနေတတ်မှတ်ထားတဲ့စံနှုန်းတွေကိုကျွန်တော်တို့ကမှတ်သားလိုက်တဲ့အခါမှာအဲ့ဒီ reference အတိုင်းပဲကျွန်တော်တို့ခန္ဓာကိုကျွန်တော်တို့ကပြန်ဗာပဲလေဆိုရင်ခိုင်းတယ်မောင်းတယ်လောကသူတွေကဒီလိုနေရာမှာဒီလိုဝတ်ပါဒီလိုစားပါဒီလိုနေရာမှာဒီလိုနေပါဒီလိုပြောပါဒီလိုဆိုပါဆိုရင်အဲ့တိုင်းကျွန်တော်လိုက်လို့တော့တာလောကလူတွေကဒီလိုဖြစ်မှတန်ဖိုးရှိတာเนาะဒီလိုဖြစ်မှဒါကဟာလူရဝင်တာเนาะဒီလိုဖြစ်မှဂုံရှိတာเนาะလို့ပြောကျွန်တော်အဲ့တိုင်းပဲဖြစ်လာအဲ့ဒါကိုဘာခေါ်လဲလောကီပုံတန်ဆောင်ပတ်ထားပါလောကသူတို့ပုံနဲ့တူတဲ့တင့်ကိုစိတ်ဝင်စားပြန်ပြောမယ်เนาะသူတို့ပုံနဲ့တူတဲ့တင့်ကိုလောကကစိတ်ဝင်စားခရစ်တော်ကိုတလောကအလုံးကအထန်ရှင်ဖြစ်သွားတဲ့အကြောင်းရင်းကဘာလဲဆိုရင်လောကနဲ့လုံးဝမတူလောကထဲမှာသူသွားနေတာလောကနဲ့လောကရဲ့အပြင်ထွက်သွားလို့မရအောင်เนาะဒီအချုပ်ခရိယာเนี่ยလောကနဲ့မပေါင်းလို့ခင်ဗျားလောကထဲမှာနေပြီးတော့လောကနဲ့မပေါင်းဆိုတော့ဘာသွားလုံးမှာဖះကလောကထဲမှာကျွန်တော်တို့ကိုထားထားတာရည်ရွယ်ချက်ရှိလားအဲ့ဒီမှောင်နေတဲ့လောကကြီးကျွန်တော်တို့အဖြစ်ပါဖြစ်သွားဖို့လေတည်နေတဲ့လောကကြီးကျွန်တော်အဖြစ်ပါဖြစ်သွားဖို့လေရှင်သွားဖို့လွဲနေတဲ့လောကကြီးကျွန်တော်အဖြစ်တည့်သွားဖို့ဒါဆိုသူတို့တိုင်းကျွန်တော်တို့လိုက်လုံနေတယ်ဆိုရင်အဲ့ဒီလောကကြီးကျွန်တော်တို့ဘယ်လိုသွားတည့်အဲ့တော့လောကရဲ့ reference တွေကိုကျွန်တော်တို့ကအာယုံ၅ပါးကနေတွင်းပြီးတော့မှအဲ့ဒီအတိုင်းပဲကျွန်တော်ပြန်ပြီးအသက်ရှင်ထုတ်တဲ့အခါမှာလောကကြီးကအဲငါတို့နဲ့တူတဲ့ခရိယန်တွေပဲပေါင်းလို့ရလားရတာပေါ့တူတာဟုတ်အများကြီးတော့တင်ဟာစိတ်ဝင်စားစရာမကောင်းဘူး။ဒါကြောင့်လေသူတို့ ਨੇ တူတယ်။အဲ့တော့ရှင်ပေါ်လောက်ပြောလော်ကီပုံတံကိုမဆောင်နဲ့။လော်ကီပုံတံဆောင်ခြင်းကဘယ်ကထွက်လာလဲ။လောကတွေကတင့်အแทကိုဝင်တဲ့အရာကိုတင်ကပြန်ပြီးအသက်ရှင်ထုတ်လိုက်တဲ့အခါမှာတင်ဟာလောက reference အဖြစ်လော်ကီပုံတံဆောင်နေတဲ့သူဖြစ်လာ။အဲ့တော့ဒီမှာတကားရှိတယ်။ဒါဆိုရင်ဒါကိုဖွင့်တဲ့သူကဒါကိုဘာလုပ်ထားလဲ။ဝိညာဉ်တွေကနေအဲ့ဒါကဘာဖြစ်လဲပိတ်တာဖျားစည်းဝင်လို့မရဖျားကဝိညာဉ်တဲကနေစိတ်แท้ကိုဘာလို့လို့မရလဲစည်းဝင်လို့မရဖျားပိတ်တာဖျားကိုပိတ်တာဖျားကဗျာဒိ30မှာပြောတယ်နောက်ကျွန်တော်တော်တော်များများကတိချင်းပြောပြီးဆိုကြောက်တော့တယ်ဖျင်းစိတ်နှလုံးတကားကိုယေရှုခရစ်တော်ခောက်နေအဲ့ဒါအသင်းတော်ကိုပြောတာဘုလိုပြောလဲကျွန်တော်မယုံကြည်သူသွားပြောတယ်သင်စင်လုံးသားကိုယေရှုခောက်တယ်မဟုတ်ဘူးစမ်းသာတေချာဖတ်ငါဒီတကားရှိမှယေရှုခောက်တဲ့နေကြီးဆိုတာလော်ဒကီအသင်းတော်ကိုပြောနေတာယုံကြည်သူကိုပြောနေတာဘာလို့ခောက်နေရတာလဲဘာလို့ခောက်နေရတာလဲစင်လုံးတကားဘာလို့ထားလို့လဲပိတ်ထားလို့ဒါဆိုရင်စင်လုံးတကားပိတ်ထားရဲဆိုတော့ယေရှုကဘယ်နှရောက်နေလို့လဲစင်လုံးရဲ့အပြင်ရောက်နေသူ့ကိုဝိညာဉ်ထဲမှာတကားပိတ်ထားတာဖခင်ဝိညာဉ်ထဲမှာပဲရှိတယ်ခရိယံတော်တော်များများယုံကြည်သူဖြစ်တဲ့ကယ်တင်ရှင်ရပါမယ်ဖခင်ကဝိညာဉ်ထဲမှာပဲပိတ်ပြီးတော့မှထားပြီးတော့မှလောက reference နဲ့အသက်ရှင်ပြီးသေသွားတဲ့အတွက်ဒီထဲကနေစီးဝင်စီးထွက်ပေးမယ်ဖခင်ရဲ့ကျေးဇူးတော်မခံစားရဖခင်မပေးလို့မဟုတ်ကိုမရွေးလို့ဖြစ်တာအဲ့တော့ဖခင်ပြောတာငါဒီတကားရှိမှရဲ့ရွေးခောက်အပြင်ကခောက်တာလားအတွင်ကခောက်တာလားကျွန်တော်ကမဖွင့်ရမယ့်တကားဆိုရင်ကျဲဒီဖွင့်တာနော်ဝေးလောကအရာတွေကိုဝင်တာဖွင့်ရမယ်တကားကြတော့ကျွန်တော်ဘာလုပ်ထားလဲတော့အထက်ထက်ခတ်တာဖခင်ကဖွင့်မှာဆိုတော့တစ်ခုဖွင့်တစ်ခုဖွင့်တော့တော့မကုန်သေးဘူးနောက်တစ်ခုဖွင့်နေရတာအဲ့ဒါနဲ့ပဲတခါပြန်ပြီးတော့မှခိုးတကားတွေကနေပြန်ဝင်လာပြန်ရရဆိုတဲ့ခါကြတော့အဲ့တော့စိတ်ကဈာခံဖြစ်တယ်အဲ့တော့ဖခင်ကလောကမှာသင်အသက်ရှင်တဲ့အခါမှာဖျားကတည့်ရဲ့ဆုံးဖြတ်ချက်ကိုကြော်ပြီးအလုပ်မလုပ်
ပြောပြီလေဖះ by force မလုပ်ဘူးအဲ့တော့ဖះကအနန္တတကူရှင်ဖြစ်တော်ညာလေဖះဒီအလုံးစုံကိုတတ်နိုင်တော့အရှင်ဖြစ်တော်ညာလေသင်ကိုအတင်းအတမအဲ့ဒီအရာတွေဖြစ်အောင်သူဖိအားမပေးပြောတယ်ငါခောက်နေငါကြီးစုပြုတ်ပေးရစေငါမင်းထက်ကနေရှင်ပေးပေးရစေအဲ့တော့နေပါဗျာရပါတယ်အေးဆေးပါကိုယ့်ကိုအေးဆေးနေစမ်းပါတကားပိတ်ထားလဲရလားရတယ်ဒါပေမဲ့ခြောက်ရရောက်သွားရင်အဲ့ဒီတကားပိတ်ထားတဲ့ဆိုးကျိုးကိုသင်ခံစားအဲ့တော့တကားဖွင့်ခွင့်ကဘယ်ချိန်မှာပဲရှိလဲမြေကြီးပေါ်မှာအသက်ရှင်တဲ့ချိန်မှာပဲရှိတယ်ကဲတင်းချင်းရဖို့ခွင့်ရလဲဒီမှာပဲရှိသလိုဟလားဒီဖခင်ရဲ့အသက်ရှင်ပေးခြင်းကိုလက်ခံဖို့လဲဒီမြေကြီးပေါ်မှာပဲရှိတာထာဝရကာလရောက်သွားရင်သင်ဖခင်ကိုအသက်ရှင်ခွင့်မပေးတဲ့ဆိုးကျိုးကိုထာဝရကာလမှာရင်ဆိုင်ရမယ်အဲ့တော့ကဲတင်းချင်းနဲ့ပတ်သက်တဲ့စီရင်ခြင်းကတော့လွတ်တာပေါ့ဒါပေမဲ့ကြံတဲ့ဝိညာဉ်ထဲမှာဖခင်ဖြည့်ပေးမဲ့အကျိုးဝိညာဉ်ထဲမှာဖခင်ဖြည့်ပေးမဲ့ဗန္နာဝိညာဉ်ထဲမှာဖခင်ဖြည့်ပေးမဲ့ဘုံကိုတော့သင်ဘာဖြစ်ရမလဲဆုံးရှုံးရလိမ့်မယ်အဲ့တော့soul လို့ပြောလာတဲ့အခါမှာ soul မှာလည်းဘာဖြစ်ပြန်လဲဆိုရင်၃ဘိုင်းပြန်ရှိတယ် trinity of soul နော် mind အတိစိတ်မနေ့ကအဲ့ဒါကျွန်တော်ပြောနည်းနည်းပြောခဲ့သေးတယ်အတိစိတ်အဲ့တော့ soul ထဲမှာဘာရှိလဲအတိစိတ်အတိစိတ်ဆိုတာကဘယ်ဟာမှန်တယ်လဲဘယ်ဟာမှားတယ်လဲဘယ်ဟာတန်ဖိုးရှိတယ်လဲဘယ်ဟာတန်ဖိုးမရှိဘူးလဲဘယ်ဟာကောင်းလဲဘယ်ဟာမကောင်းဘူးလဲအိုင်းဖြတ်တဲ့နေရာဖြစ်တယ်အသိစိတ်နောက်တစ်ခုက emotion ခံစားအစိတ်နောက်တစ်ခုက will စန္ဒစိတ်အဲ့တော့ soul ထဲမှာအဲ့၃ခုရှိတယ်အဲ့တော့အဲ့ soul ထဲမှာ၃ခုရှိတဲ့အရာကိုဖခင်ကစိတ်နှလုံးကိုအသိပြင်ဆင်ပါလို့ပြောတဲ့အခါမှာအင်္ဂလိပ်ကဒီလိုရေးတယ် renew your mind mind ဆောဆောဖိလိပ္ပိမှာကျွန်တော်ဖတ်တဲ့အခါမှာလဲယေရှုခရစ်နဲ့ရှိတော်ထိုစိတ်တွေဘောလို့ပြော let this mind be in you the mind of Christ ဟမ်မိုင်းအရေးကြီးတယ်အဲ့တော့တခိုးခြင်းတက်ခြင်းဖြစ်စီခြင်းကလာတယ်လို့ပြောတဲ့အခါမှာတခိုးရဲ့အဓိကခိုးမဲ့အရာတွေသိရင် mind ပဲဘာကြောင့်လဲသိလား if he got your mind he got your lifeဘာကြောင့်လဲကိုတွေးထဲမှာရှိတဲ့အတိုင်းပဲလူကအသက်ရှင်တာကိုတွေးထဲမှာတန်ဖိုးရှိတဲ့အရာကိုဟလာတတ်မှတ်ပြီးပြီဆိုရင်အဲ့ဒီတန်ဖိုးရှိတဲ့အရာကိုပဲလိုချင်လာတာဘဝတစ်လျှောက်လုံးကအဲ့ကိုရဲ့ mind ထဲမှာရှိတဲ့အတိုင်းပဲလူဟာတွာလာနေထိုင်အသက်ရှင်တာဖြစ်တယ်အဲ့တော့ mind အဲ့တော့ဆူတောင်းခိုင်းတော့ကျွန်တော်တို့ခရစ်တော်ဆူတောင်းသင်ပေးတဲ့အခါမှာပထနာတော်ထဲမှာဘယ်လိုဆူတောင်းခိုင်းလဲဆိုရင် thy willပြန်တယ်ဒါကြတော့အလိုဆန္ဒဖြစ်တယ်အဲ့တော့အလိုဆန္ဒဘုရားရဲ့အလိုဆန္ဒကျွန်ုပ်၌ပြည့်စုံပါစေလို့ဆုတောင်းပါလို့သင်ပေးတော်ညာလဲမင်းရဲ့ဆန္ဒတွေကိုပြင်ပါမင်းရဲ့အလိုဆန္ဒတွေကိုပြုတ်ပြင်ပါလို့ခရစ်တော်ကမသင်ဘူးဘာကိုပြင်ခိုင်းလဲမိုင်းကိုပြင်ခိုင်းတယ်ဘာဖြစ်ဖို့လဲအလိုပြည့်စုံဖို့အဲ့တော့စောစောရှင်ဘောလို့ပြောတဲ့ခါမှာလဲအလိုတော်ကိုမလုပ်နိုင်ဖို့လဲသင်နိုင်ဖို့ဘာဖြစ်ရမလဲmind ပြင်ရမှာ renew လုပ်ပါအဲ့တော့ကြည် mind ကအသိစိတ်တန်ဖိုးပါရှိဘာတန်ဖိုးရှိလဲဘာတန်ဖိုးမရှိဘူးလဲဘာမှန်လဲဘာမှားလဲဘာကောင်းလဲဘာမကောင်းဘူးလဲနော်အဲ့လိုဆုံးဖြတ်ပိုင်းဖြတ်တတ်တဲ့စိတ်ကိုအသိစိတ်လို့ခေါ်ပြီးခံစားတာခံစားရတယ်ဆိုတာကဟဲဒါကိုကြိုက်တယ်ဒါမကြိုက်ဘူးဒါဟလာဒါမုန်းတယ်ဒါမမုန်းဘူးတော်နှစ်သက်တယ်တော်မနှစ်သက်ဘူးဆိုရဲခံစားချက်ပျော်တယ်ဝမ်းနေတယ်ဒီမှာ emotion ပြင်းတယ်ဒီမှာပဲဖြစ်နေတာ emotion အလိုဆန္ဒကြတော့ဒါကိုလိုချင်တယ်မလိုချင်ဘူးလှုပ်ချင်တယ်မလှုပ်ချင်ဘူးပြောချင်တယ်မပြောချင်ဘူးသွားချင်တယ်မသွားချင်ဘူးဒီမှာဖြစ်တာဟဲ့ပြီနော်ဆိုတော့ဒီမှာဖြစ်လာတဲ့ကိစ္စကဒီကနေစီးဆင်းလာတာဥပမာဆိုဇွန်ခုကိုကြိုက်တယ်ဆိုတော့အကောင်မလေးကိုငါလိုချင်တယ်ကွာဘာလို့လဲအကောင်လေးကြိုက်လို့လေကြိုက်လို့ဘာလို့လိုချင်တာလဲကြိုက်လို့ခံစားချက်ခံစားချက်ကပေါ့ I feel နော်ခံစားချက်ကကြိုက်တော့လိုချင်တယ်မကြိုက်တော့မလိုချင်ဘူးကြိုက်တော့စားချင်တယ်မကြိုက်တော့မစားချင်ဘူးဟဲ့လားအဲ့ဒီနေရာကိုကြိုက်တော့သွားချင်တယ်အဲ့ဒီနေရာကိုမကြိုက်တော့မသွားချင်ဘူးအဲ့တရားဟောချက်ကိုကြိုက်တော့နားထောင်ချင်တယ်အဲ့တရားဟောချက်ကိုမကြိုက်တော့မနားထောင်ချင်ဘူးဆိုတော့ခံစားစိတ်ကနေထွက်လာတ
ဆိုဘာကသူ့ကိုကြိုက်တယ်မကြိုက်ဘူးဖြစ်စေကြတယ်ဒီတိတ်အသိစိတ်ကဖြစ်စေတာဒီကောင်မလေးဘာကြောင့်ဒီကောင်မလေးဘာကြောင့်ကြက်မမျက်စိတွေမှာအရင်ချောရအဲဒါဒီမှာအသိစိတ်ကချောတယ်လို့ပြောတာတခါလေကျကျွန်တော်ကြည့်တယ် तू ကချောတယ်လို့သူကပြောတာကိုကအဆင်မပြေဘူးနော်အဲ့ဒါကြောင့်ကျွန်တော်မိမတခါလေနောက်နေငါဘာကြည့်ပြီးကြိုက်တာနော် तू ကတော့ကျွန်တော်အမြင်မှာတော့တခြားလူတော့မသိဘူးကျွန်တော်အမြင်မှာတော့ तू ကတော်တော်ချောပါတယ်တကယ်ချောပါတယ်ဒါပေမဲ့ကျွန်တော်ကတော့သူများအမြင်မှာလည်းတိတ်တော်မချောပါဘူးဘာကြောင့်လဲဆိုတွေ့ပြီဆိုရင်ကျွန်တော်တက်ကလေးတွေကိုကြည့်ပြီဆိုသူများလာပြောတယ်တော်သေးတာပေါ့ဆရာကလေးတွေကဆရာနဲ့မတူဘူးလားဟာဘလိုက်အမင်းနဲ့တူလို့ချောတာတဲ့ဟာတလူကြီးကွာဘလိုက်ခံတာဒါပေမဲ့ကိုယ့်ကိုယ်လည်းသိပါလေဒါပေမဲ့ပြဿနာကကျွန်တော်မိမကျွန်တော်ချောတယ်လို့မြင်တာလေပြဿနာဟဲ့လားဆိုတော့အဲ့တော့ဒီမှာချောတယ်ဒီမှာဟာလားကြိတ်ကောင်းတယ်ဒီဆွဲဆောင်မှုရှိတယ်လို့အသိစိတ်ကမြင်လာခံစားလာတဲ့အခါမှာဒီမှာကြိုက်တယ်ဆိုတဲ့ခံစားစိတ်ကဖြစ်လာတယ်ချစ်တယ်ဆိုတဲ့ခံစားစိတ်ကဖြစ်လာပြီလို့ချင်တယ်ဆိုတဲ့ဆန္ဒစိတ်ဖြစ်လာအဲ့ဒါက order အမှန်ဖြစ်တယ်အဲ့ဒါ order အမှန်အဲ့လိုသွားတယ်အဲ့တော့တင်းရဲ့ဒီ mind နဲ့မှာထဲ့တာမှားရင်ခံစားတာလည်းဘာဖြစ်လာလဲမှားလာတယ်ခံစားတာမှားရင်အလိုရှိတာလည်းမှားလာရောအဲ့ဒါအရေးကြီးတယ်တင်း mind နဲ့တနေ့တနေ့ဘာတွေထဲ့နေလဲအဲ့ဒါကိုယ့်ကိုပြန်စစ်ဖို့လိုတယ်အဲ့တော့ကဲဟုတ်ပြီနောက်တစ်မျိုးနောက်တစ်မျိုးကဘာလဲဆိုတော့တခါလေကျမိုင်းကတိတယ်မကောင်းဘူးမကောင်းဘူးဒါလုတ်တာမကောင်းဘူးဒီလိုနေတာမကောင်းဘူးဒီဟာကိုစားတာမကောင်းဘူးဒီဟာကိုတောက်တာမကောင်းဘူးတိလားတိတယ်ဒါပေမဲ့စားတယ်တောက်တယ်အရက်တောက်တာမကောင်းဘူးဆိုတာတိတယ်တောက်လားတောက်တယ်စိလေးတောက်တာမကောင်းဘူးဆိုတာတိတယ်တောက်လားတောက်တယ်ဆူတောင်းတာကောင်းတယ်ဆိုတာတိတယ်တောက်လားမတောက်ကျန်းစာဖတ်ပြီးဘုရားနဲ့အချိန်ယူတာကောင်းတယ်ဆိုတာတိတယ်ယူလားမယူဘူး Bible study တဲ့ကိုယ့်ရဲ့ဝိညာဉ်ရေးကအကျိုးရှိတယ်ဆိုတော့သိနေတယ်ဒါပေမဲ့သွားလားမသွားဘူးပြင်းတယ်ဘာဖြစ်လို့လဲမသွားချင်လို့ပြင်းလို့ဘာဖြစ်လို့လဲမကြိုက်လို့ကောင်းမှန်းသိတယ်မကြိုက်တော့မလုပ်မကောင်းမှန်းသိတယ်ကြိုက်တော့လုပ်ပလိုက်တယ်အဲ့တော့ဒီ mind ကဘာဖြစ်သွားဆို weak ဖြစ်သွားတယ်အာနေသွားတယ်အာနေသွားတယ်အဲ့နဲ့တော့ဘာရဲ့လွန်မှုချင်းခံရလဲဆိုရင်ခံစားစိတ်နဲ့ဆန္ဒစိတ်ရဲ့လွန်မှုချင်းခံရဒီဘိန်းစားနဲ့မကြိုက်ပါနဲ့ဒီဘိန်းစားနဲ့ကြိုက်ရင်ဒုက္ခရောက်မှာလေမရဘိန်းစားနဲ့ကြိုက်တာမကောင်းမှသိတယ်ဒါပေမဲ့ကြိုက်တယ်ကွာကြိုက်တော့ဘာပြောခိုးရလိုက်သွားတယ်ပြီးတော့ဘဝတွေပြတ်တော့မှမျက်ရည်နဲ့မျက်ကွာဆိုတော့အဲ့ဒါကဘာဖြစ်လဲခံစားစိတ်နဲ့အလိုဆန္ဒရဲ့လွန်မှုချင်းကိုဘာပြန်ခံရတာလဲအသိစိတ်ကပြန်ပြီးလွန်မှုခံရထိတ်ချုပ်ခံရမကောင်းမှသိပေမဲ့လည်းမရှောင်နိုင်ကောင်းမှသိပေမဲ့လည်းမလုံနိုင်မလုံချင်ဘူးဖြစ်အဲ့ဒါကိုအစီအစဉ်မမှန်ဘူးအဲ့ဒါကိုစိတ်မမှန်ဘူးခေါ်တယ်အဲ့ဒါဘာခေါ်လဲဆူတောင်းတာကောင်းမှန်းသိတယ်ဆူမတောင်းအဲ့ဆိုဘာဖြစ်နေလဲစိတ်မမှန်ကျန်တာပါဘုရားနဲ့အချိန်ဘုရားနဲ့စကားပြောဘုရားနဲ့သွားလာသူများတွေငါ့ကိုယူတယ်ပဲပြောပြောကွာကားပေါ်မှာဖြစ်ဖြစ်ဟလားအဲ့ဘာပဲဖြစ်ဖြစ်ဘာစကားပေါ်မှာဖြစ်ဖြစ် MRD ပေါ်မှာဖြစ်ဖြစ်ဘုရားနဲ့စကားပြောမယ်ဘုရားကိုချီးမွမ်းမယ်ကောင်းမှန်းသိတယ်မလုတ်ချင်ဘူးအဲ့တော့မလုတ်ဘူးအဲ့ဒါဘာဖြစ်လဲစိတ်မမှာကျွန်တော်ခရီးတော်တော်များသေချာကြည့်လိုက်စိတ်မမှာအဲ့ကျွန်တော်အယူတော်အလူတွေကြည့်တော့သူတို့ကျွန်တော်တို့ကပြောတာအယူဘုရားပြောနင်းလဲစိတ်မမှာဘာပြောင်းလဲကောင်းမှန်းသိတယ်မလုတ်ချင်တော့ကြောင့်မလုတ်ဘူးမကောင်းမှန်းသိတယ်ကြိုက်နေတော့ကြောင့်မရှောင်ဘူးစိတ်မမှာခရစ်တော်ကြတော့ဒီမှာသိတဲ့အတိုင်းပဲဒီမှာခံစားရတယ်ဖះဒါမုန်းနေခမဲတော်ကဒါမုန်းနေမုန်းနေဒီဟာကိုမကြိုက်ဘူးဒီဟာမကောင်းဘူးလို့ခမဲတော်ကသူ့အသိစိတ်ထဲမှာထည့်ထားတဲ့အတိုင်းမုန်းနေမုန်းတဲ့အတိုင်းခရစ်တော်ကရှောင်းတယ်ခရစ်တော်ရဲ့စိတ်ဘောကခမဲတော်ဒါကိုနှစ်သက်တယ်ဒီလိုလှုပ်လိုက်ရင်ခမဲတော်တိတ်ချိန်နေမယ်ဆိုတာကိုသိသွားတဲ့အခါမှာအဲ့ဒီတိုင်းပဲခမဲတော်ဝမ်းမြောက်တဲ့အမှုရာမှာသူကဘာဖြစ်လဲဝမ်းမြောက်ပြီးတော့မှအဲ့ဒီတိုင်းပဲလှုပ်ချင်တဲ့ဆန္ဒရှိတော့ကြောင့် Thy will be done ဖြစ်လာတယ်အဲ့တော့ will now မှာပါလိုက်တာလဲဆိုရင် will now မှာ decision ဆိုတာရှိတယ် decision ဆိုတာစုံဖြတ်ချက်ဒါကြောင့်ကျွန်တော်တို့ရဲ့နေ့စဉ်တက်တာမှာလုပ်နေတဲ့ရွေးချယ်မှုတွေဟလားရွေးချယ်မှုတွေကဘယ်ကထွက်လဲဆိုရင်ဒီစုံဖြတ်ချက်ကထွက်တာဒါပေမဲ့စုံဖြတ်ချက်ကအလိုလျောက်ထွက်လာတာမဟုတ်ဘူးသူ့ကိုစီးဆင်းလာစေတဲ့ဘာရှိလဲဆန္ဒဆိုတာရှိတယ်အဲ့တော့ဆန္ဒကလည်းအလိုလျောက်ဆန္ဒရှိလာတာမဟုတ်ဘူးသူ့ကိုစီးဆင်းလာစေတဲ့ဘာရှိလဲခံစားစိတ်ဆိုတာရှိတယ်အဲ့ဒီခံစားစိတ်ကလည်းအလိုလျောက်မဟုတ်ဘူးဒီ mind ထဲမှာတံပိုးထားတယ်တံပိုးမထားဘူးဆိုတဲ့ကိစ္စတွေရှိလို့ဒီတိုင်းစီးဆင်းလာ decision နောက်ကနေမှာ
သူကဘာလိုက်လာလဲဆိုတော့ decision ပြရတဲ့ action action ကြတော့ပြုမူပြောဆိုသွားလာဘယ်မှာပေါ်လာလဲခန္ဓာမှာပေါ်လာခန္ဓာမှာဖြစ်လာဘာရွေးမလဲဘာဝယ်မလဲဘယ်သွားမလဲဘယ်လာမလဲဘာလုပ်မလဲဘာပြောမလဲဆိုတဲ့ကိစ္စကခန္ဓာကနေစီးထွက်လာတော့တာပဲအဲ့ခန္ဓာကနေစီးထွက်လာခြင်းမတိုင်ခင်မှာဘာရှိနေလဲစိတ်ထဲမှာဘာရှိနေလဲဆုံးဖြတ်ချက်ဆိုတာရှိနေအဲ့ဆုံးဖြတ်ချက်မလာခင်မှာရှိနေလဲစန္ဒဆိုတာရှိနေတယ်စန္ဒမလာခင်မှာရှိနေလဲခံစားစိတ်ဆိုတာရှိနေခံစားမလာခင်အတိဆိုတာရှိတယ်တရားမနဲ့တော့ရှောင်မချတာအဲ့တော့ဘယ်မှာပေါ်လာလဲဆိုရင် action မှာပေါ်လာတယ် mind မှာရင် action မှာ light မှာရောအကုန်လုံးမှားချတာအဲ့တော့ဖះရတာဘာလို့ခိုင်းလဲ renew your mind so renew your mind လို့ပြောတော့ဟုတ်ကဲ့ကိုရောကျွန်တော်ပြင်ပါမယ်ဆိုတော့ကဲ mind ကိုပြင်ဖို့ဆိုတာကဟိုဘာနဲ့တူလဲဆိုတော့ကားတစ်စီးကကိုယ့်အကိုပြတ်တော့ပြတ်သွားတော့အေးငါငါပဲဆရာမမူလီတွေခွင်းတွေခွာတွေကင်ပြီးတော့ကားတစ်စီးကကိုယ့်အကိုပြင်လို့မမြတာအဲ့တော့အနည်းဆုံးတော့ဒီကားကိုအဆအဆုံးသိတဲ့သူ့ရဲ့ company မှာပြင်တာတော့တေချာပေါ့အကောင်းဆုံးပဲအဲ့တော့ပစ္စည်းတွေအစ်စ်လဲထဲဖို့လေအဲ့ဒီကုမ္ပဏီကလောက်တက်တယ်လောက်နိုင်တယ်ဘယ်ဟာမှားလဲသူသိတယ်ဆိုတော့ renew your mind လို့ဖះပြောတဲ့အခါမှာကိုယ်စိတ်ကိုကိုယ်ဟာကိုပြုတ်ပြင်ပါလို့ဖះပြောနေတာမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဖះပြောနေတာကနာကပြင်ပြင်ပဲအဲ့တော့အဲ့ဒါကိုစံစကားဘယ်လိုပြောလဲနာသည်တကားရှိမှရက်ပြီးခောက်တယ်မင်းငါ့ကိုတကားဖွင့်တယ်ငါမင်းတဲ့ကိုဝင်ပြီးမင်းနဲ့အတူစားတော့မယ်မင်းလည်းငါနဲ့အတူစားတော့ရမယ်။ဘာဖြစ်ရင်လဲတကားဖွင့်ရတယ်။ကျင်းတော့ရှောလုံးတို့ရှင်းနေမှာလည်းဘာရှိလဲဆိုရင်ငါချစ်ရသခင်ကတဲ့ဘာလို့နေလဲတကားခောက်လို့ကြားတယ်တို့သမီးကလေကြားတယ်ကြားတော့အင်းတဲ့6လောက်ဆေးပြီးဘာဖြစ်လို့ပြန်ပြီးတော့မှညစ်ပတ်အောင်မှလဲအဝိချူကြီးခါပါဘယ်လိုပြန်ဝေ့အောင်မှလဲတဲ့အဲ့ဒါပဲများနေတာเนาะသရုပ်သမီးကလေတကားခောက်တန်ကြားတယ်ဘလူခောက်လဲလဲသူကြည့်တယ်ငါချစ်ရတဲ့ခင်ခောက်တယ်အဲ့ဒါနဲ့ဟာသူကပဲများနေတော့အိတ်အိတ်သွားတယ်ဒါပေမဲ့စိတ်နှလုံးကဘာဖြစ်နေလဲနိုးနေတာငါအိတ်ပျော်စေငါနှလုံးနိုးလက်ရှိသည်ငါချစ်ရတဲ့ခင်စကားသံပဲကြားနေရတယ်ဖွင့်မငါ့ကိုတကားဖွင့်မလို့ပြောနေတဲ့အတန်နှလုံးကကြားနေတယ်ဒါပေမဲ့ကိုကဘာလုပ်နေလဲအိတ်မဖွင့်ဘူးနောက်ဆုံးကြတော့မနေနိုင်လို့သွားလဲဖွေရောသခင်မရှိတော့ဒါဆိုရင်အချိန်ကအကန့်အသတ်ရှိတယ်ဖွင့်ရမယ့်အချိန်မှာမဖွင့်ရင်မရှိတော့တဲ့အချိန်မှာသွားဖွင့်မိတဲ့အခါအခွင့်အရေးပါဖြစ်တော့လဲဆုံးချုပ်သွားအဲ့တော့အသစ်ဖြစ်ဖို့ဒီ mind renew mind ဖြစ်ဖို့အတွက်ကြီးရတယ်ဒီမှာပဲရှိတယ်ဘယ်မှာပဲအသစ်ဖြစ်မလဲcrypto night ပဲရှိတယ်။ဒါဆိုရင် crypto night က by chance နဲ့ရောက်မလား။မရောက်ဘူးလေ။ပြောပြပြီ။ by force နဲ့လည်းဖះကအတင်းဆွဲမယူဘူး။မင်းငေါ့တကားဖွင့်မလားမဖွင့်ဘူးလား။မဖြတ်ပြီးဝင်လာမှာနော်ပြောလား။မပြောဘူး။မင်းငေါ့တကားဖွင့်ရင်ဖြတ်နိုင်တဲ့အစွမ်းဖះမှာရှိလား။ရှိလား။ဖြတ်မလား။မဖြတ်ဘူး။ God is love. ဖះသည်ချစ်ချင်းမြတ်တာဖြစ်တဲ့အတွက်လူရဲ့ရွေးချယ်မှုကိုလေးစားတယ် God respect your free choice ဒါကြောင့် तू ပေးထားတာအဲ့ဒါဒါကြောင့် तू ကတကားဖြတ်ပြီးဝင်မဲ့ပုံကိုမဟုတ်ဖြတ်ပြီးဝင်ရင်လည်းအဲ့ဒါမြစ်တာမဟုတ်တော့ပြန်ဘူးအဲ့ဒါက by choice လည်းမဟုတ်တော့ပြန်ဘူးအဲ့ဒါက by force ဖြစ်သွားပြီဖះမလုပ်ဘူးအဲ့တော့ဖះကခောက်အဲ့တော့အာ Twitter night ရှိချင်းနဲ့ပတ်သက်ပြီးတော့မှတုတ်တန်ချမ်းထဲမှာနော်ဒီ key လေးကိုကျွန်တော်တွေ့ရတယ်တုတ်တာ23 26ဆိုတော့ဒါလေးပြောပြီးကျွန်တော်အဆုံးသတ်ပါမယ်เนาะဒီ session ဖကြည့်အောင်တုတ်တာ23 26ငါသာတင်ဤနှလုံးငါသာပြီးတော့တင့်မျက်စီတို့သည်ငါသွားသောလမ်းကိုချိမှတ်ပါစေတဲ့အဲ့တော့ဒီစိမ့်ကိုတောင်းတာလားတားကိုတောင်းတာလားတားကိုတောင်းတာငါသာအဲ့တော့ဘာလို့တောင်းလဲမပေးသေးလို့ပေါ့မရသေးလို့ပေါ့ဒါတော့ဖြစ်ပြီဒါတော့ဖြစ်ပြီဒါပေမဲ့အဖေရဲ့လက်ထဲမှာသူ့ရဲ့နှလုံးသားကိုသူ့ရဲ့စိတ်ကို
သူ့ရဲ့အသိစိတ်ခန္ဓာစိတ်ဆန္ဒစိတ်ကိုမအပ်ဘူးဘုရားဘာလို့တောင်းလဲဆိုရင်ကျွန်တော်တို့စိတ်ကူးရှိသမျှကိုမောင်းပိုင်စီပြီးသူလှုပ်ချင်တာလှုပ်ဖို့အတွက်အတ္တနဲ့တောင်းတာမဟုတ်ဘူးကျွန်တော်တို့ကိုအသိဖြစ်စေခြင်းလို့တောင်းတာဖြစ်တယ်အာမင်အသိဖြစ်စေခြင်းလို့ကျွန်တော်တို့ကိုယ့်ဟာကိုယ်လည်းအသိမဖြစ်နိုင်ဘူးဆိုတာသူသိတယ်အဲ့တော့သူတောင်းတယ်ငါသားသိနေလို့ငါအာပြီးပါအဲ့တော့လူယူမလားတောင်းယူနေတာလားတောင်းယူတာဖះတောင်းယူတာကျွန်တော်တို့ကရွေးချယ်ပြီးပေးလိုက်ဖို့ပဲပေးဖို့ရွေးချယ်ဖို့ပဲရှိတယ်ပေးမလားမပေးဘူးလားဆိုတော့ဘယ်သူဆုံးဖြတ်ရလဲကိုယ်ပဲဆုံးဖြတ်ရကျွန်တော်ရဲ့စိတ်နှလုံးကျွန်တော်ရဲ့အသိစိတ်ကျွန်တော်ရဲ့ခံစားစိတ်ကျွန်တော်ရဲ့ဆန္ဒစိတ်အလုံးစုံကိုရောကိုပေးပါတယ်လို့ကျွန်တော်တို့ကိုယ်တိုင်ကဆုံးဖြတ်ဖို့ရွေးချယ်ပြီးပေးမှပဲဖះကအဲ့နှလုံးကိုရတဲ့အခါမှာသူရဲ့တကူတော်ကခရစ်တော် night အလုံးလှုပ်လာတယ်ဝိညာဉ်တော်ကကျွန်တော်တို့ထဲမှာအသစ်ဘာဖြစ်လာလဲပြုပြင်ပြီးတော့ new creation ကျွန်တော်ရဲ့အတွေးတွေကိုဖះပြောင်းပေးလာတယ်ကျွန်တော်ရဲ့ခံစားချက်တွေကိုဖះပြောင်းပေးလာတယ်ကျွန်တော်ရဲ့အသိစိတ်တွေကျွန်တော်ရဲ့အလိုဆန္ဒတွေကိုဖះကပြောင်းပေးလာတယ်လှုပ်ယူစရာမလိုဘဲနဲ့ပြောင်းလာအရင်တုန်းကကိုယ်တိတ်ကြိုက်တဲ့အရာဘာကြောက်မှမသိဘူးမကြိုက်တော့အရင်တော့ကိုတိတ်ကြိုက်တဲ့ဇလန်းတွဲတွေကြည့်လို့မရတော့ဘူး။ဖះနှုတ်ကပတ်ကိုစိတ်ဝင်စားလာတာစိတ်ဝင်စားလာ။လှုပ်ယူလာတော့မဟုတ်ဘူး။အရင်တော့အဲ့ဒါကြီးလုံးဝတိတ်ပင်ပန်းတာ။ကျန်းစာဖတ်ဖို့ဆိုရင်ကျန်းစာကိုကန်လိုက်တာနဲ့မျက်စိုးမျက်လုံးကမေးလာပြီ။အဲ့တော့ထိလို့ကိုမရဆိုတာကြည့်တာတော့ထိတာနဲ့မျက်လုံးကမေးလာပြီ။ဆိုတော့အခုအဲ့လိုမဟုတ်ဘူး။သိရှင်တာဟာဖះကဘာပြောလဲ။ဒီနေ့ဖះကတော့တခုခုပြောရင်သိကောင်းပါပဲ။အဲ့လိုလိုဖြစ်လာ။လှုပ်ယူတာမဟုတ်ဘူး။လှုပ်ယူဖို့အတွက်ဖခင်ကျွန်တော်တို့ကိုဘယ်တော့မှမဖန်ဆင်းထားအောင်အာမင်အာမင်ဧရင်ဥယျကိုကြည့်လိုက်လှုပ်ယူဖို့ဖခင်ဘယ်တော့မှကျွန်တော်တို့ကိုဖန်ဆင်းခဲ့အောင်ပင်ပန်းဖို့ဆိုရင်ဖခင်ကဧရင်ဥယျကိုဒီတိုင်းပဲဗလာပေးပြီးတော့မှနှင်ဟာနဲ့အဲ့ထဲမှာပင်အပင်ဆိုင်လို့ပြောမှာပေါ့ဧရင်ဥယျနဲ့ရောက်တဲ့အခါမှာအာရန်ကကျွန်တော်ဘာစိုက်စားရမလဲလို့မင်းစရာမလိုဘူးဟိုထဲမှာအကုန်ရှိနေတာ rest ခရိယန်တက်တာကအဲ့ဒါ rest ရွေးချယ်မှုအားလုံးကဘယ်ရပဲထွက်လဲ rest ထဲရပဲထွက်တယ်လှုပ်ဆောင်မှုအားလုံးက rest ထဲရပဲထွက်တယ်ကျွန်တော်တို့ထဲမှာပေါ်လာတဲ့အသက်ရှင်ခြင်းလက္ခဏာအားလုံးကကြိုးစားဖြောင့်မတ်ကြိုးစားတန်ရှင်ကြိုးစားကောင်းမြတ်ကြိုးစားခွင့်လို့မဟုတ်ဘူးအထဲတွေကနေစီးထွက်လာသူ့ကိုချေရတာပင်ပန်းနေဆိုတာဖះမှာမရှိဘူးကြီးလိုက်တော့အဖို့ခအကြီးကြီးပဲနော်ဒါပေမဲ့ဖះမှာပင်ပန်းနေဆိုတာမရှိဘူးအဲ့လိုပဲဖះချစ်ပေးတဲ့ဖះအတွင်းထဲကနေစီးဆင်းပေးတဲ့အရာကိုခံစားရတဲ့သူကတော့သူ့ဘာကိုခွင့်လို့ရတာလဲမပင်ပန်းဘူးသူ့ဘာကိုချေရတာလဲမပင်ပန်းပေးလိုက်လေဖះပေးခိုင်းလို့ပေးလိုက်မှနှမျောဘူးတော်ပေးလိုက်များတော့လားမသိဘူးစဉ်းစားနေသေးတယ်အလူငွေထည့်ပြီးတော့မှမစဉ်းစားဘူးဖះကကျွန်တော်တို့ပေးတာလေ तू ပြောတယ်ตาတော့ပေးတာเนาะตาတော့ပေးတာတော့မှ तू อ่ะလေဒီတိုင်းမပြောตาတော့နှစ်တကွအဲ့လိုရေးတာตาတော့ပေးတာတော့အကုန်နေပြီเนาะအကုန်လို့ပြောလို့ရဒါပေမဲ့ထပ်ပြောတယ်ตาတော့နှစ်တကွခတ်သိန်းတော့အရာတို့ကိုငါတို့အာမပေးပဲအဲ့ဒါတို့နေမီနီဖះပေးတာတော့မလေမရက်ချင်ဘူးအဲ့တော့ကျွန်တော်တို့ကလည်းပေးလိုက်ငါပေးတာနည်းများသွားလားမသိဘူးအဲ့လိုပဲတွေးတာလှုပ်ယူနေတဲ့သူကတော့ဒီနေ့များသွားပြီထင်တယ်အဲ့လိုဖြစ်နေတာငါခွင့်လွတ်တာဘယ်နှကြိမ်ရှိပြီနော်ရီးနေတာလှုပ်ယူနေတဲ့သူကလေငါသီးခံတာနည်းနည်းတော့များလာပြီအဲ့ဒါလှုပ်ယူနေဖြစ်နေတဲ့သူကတော့အဲ့လိုမဟုတ်ဘူးသီးခံကိုသီးခံတာလည်းမရီထားဘူးသီးခံသီးခံသူများကစိတ်မရှိတော့အောင်သူကသီးခံတွင်းနေရတယ်ဖះလှုပ်ပေးခြင်းကိုခံစားရတယ်အဲ့တော့ကဲဒါဆိုရင်စိတ်နှလုံးပေးတဲ့သားရဲ့လက္ခဏာသက်တွေကပါလဲငါသားငါကိုတည့်ရဲ့နှလုံးပေးပါလို့ပြောတဲ့ခါကျကျွန်တော်ပေးပြီလို့ပဲထားလိုက်ပါတော့ငါပေးပြီလို့ပဲထားလိုက်ပါเนาะပေးတော့ပြီတော့ကိုကိစ္စဘူးဆိုတော့ကဲပေးပြီဒါဆိုရင်ပေးခြင်းရဲ့သက်တွေပဲမှာလဲတည့်စိတ်နှလုံးကိုခရစ်တော်ရသွားပြီဆိုတဲ့သက်တွေကပဲမှာရှိလဲအဲဒီမှာကြည့်ဒီမှာကြည့်တဲ့မျက်စီတို့ဒီလေနာသွားတော့လမ်းကိုချိမှတ်ပါစေကဲဒီကိုကကိုပြန်မေးကြည့်လိုက်ကိုမျက်စီဘယ်မှာရှိလဲအဲ့ဒါတင်းစိတ်လုံးရှိတဲ့နေရာပဲဟာလားကောင်မလေးတယောက်ကိုကြိုက်ပြီးဆိုကျွန်တော်ငငယ်တော့ចောင်းသားဘွားမှာပေါ့ကောင်မလေးတယောက်ကိုကြိုက်တစ်ချိန်အဲ့ကောင်မလေးပဲကြည့်ကြည့်စာတင်ဆက်မလှစ်ပြီးဆိုကြည့်我啥想说就是记科技不都别见过我们记住了。过。
သူ့ပဲသူ့ထဲသူ့ကိုပဲစိတ်ဝင်စားနေသူ့ပဲကြည့်နေတာပေါ့စိတ်နှလုံးရတဲ့နေရာဘာရောက်သွားလဲမျက်စိရရောက်သွားတယ်အဲ့တော့ကျွန်တော်တနေ့တနေ့ဘာတွေကိုအာယုံစိုက်ပြီးကြည့်နေတယ်လဲဆိုတာကဘယ်အရာကကျွန်တော်ရဲ့နှလုံးသားကိုယှထားတယ်လဲဆိုတာရဲ့သက်တည်ပဲကျွန်တော်ဘာတွေးနေကျွန်တော်ရဲ့စိတ်ညက်ဟိုညံမျက်စိကဘာတွေတွေးနေလဲနှလုံးသားရဲ့မျက်စိကဘာကိုကြည့်နေလဲဘာကိုအာယုံစိုက်နေအဲ့ဒါကျွန်တော်နှလုံးသားကိုဘာကယှထားလဲဆိုတာသက်တည်နော်အဲ့တော့တနေ့တနေ့ဆိုရင်လူတော်တော်များများလည်း Facebook Facebook ကြည့်တာမားတယ်လို့ကျွန်တော်မပြောဘူးเนาะဒါပေမဲ့ Facebook ဒီမှာသင်ပါလိုက်ကြည့်နေရတယ်ကျွန်တော်ဘာမှမသိဘူးရှိမနေ့ကဆိုရင်မြန်မာ idol touch လာတာခုနကနေအများဆုံးမဲလေးဘီလီဘီလီပတ်ပတ်လှုပ်တယ်ဒီမှာ selfie တောင်ရိုက်လိုက်သေးတယ်ကြက်ထားလိုက်ပါတခါလေးလှုပ်တယ်ဆိုထားလိုက်ပါတော့ဒါပေမဲ့ကျွန်တော်တို့တတိလက်လွတ်မဖြစ်ရမယ့်ကိစ္စကျွန်တော်တို့ကြည့်နေတဲ့အရာကဘာကိုပြနေလဲဆိုရင်ကျွန်တော်တို့နှလုံးသားဘာကိုပေးထားလဲဆိုတာကိုပြအဲ့ education မှာအဲ့တော့အမေရိကန်တို့ဘာလို့မှဆိုရအခုကလေးတွေကအားရှိဘာလို့လဲဆိုဂိမ်းဆော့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 ကြာလာတော့အဲ့ဒီဂိမ်းကြီးဆော့ရင်ဆော့ရင်ねအဲ့ဒီဂိမ်းရဲ့ဇယိုက်လက္ခဏာသူတို့ထဲရောက်သွားဘာလို့သူတို့နှလုံးသားအဲ့ဒီဂိမ်းကဘာဖြစ်လဲရသွားအဲ့တော့အဲ့ဒီကလေးငယ်ငယ်လေးတွေကတနက်ကင်ပြီးတော့မှဂိမ်းနဲ့အတိုင်းကျောင်းမှာတနက်နဲ့တော့ပြတယ်ကြည့်လိုက်တော့မူလာတာမရှိသေးဘူးမူလာတိုင်းចောင်းတာဂိမ်းဆော့ပြီးတော့မှခုမှတော့ဖြစ်ချလိုက်သူ့နှလုံးသားထဲမှာရှိတဲ့အတိုင်းအပြင်ကိုဘာဖြစ်လဲထွက်ချလာတော့တာပေါ့တော့မကစားအောင်ဟိုကျွန်တော်တို့ယုံကြည်သူကဘာလုပ်နေလဲကစားကျွန်တော်တို့မျက်စိတွေကျွန်တော်တို့ရဲ့ဉာဏ်မျက်စိအာယုံကတခြားအရာတွေမှာရောက်နေသမျှကာလပတ်လုံးအဲ့ဒီအရာတွေကကျွန်တော်ရဲ့နှလုံးကိုဘာဖြစ်လဲရထားတယ်ဒါဆိုရင်ဖះပြောတယ်တင်းမျက်စိတို့ဒီလဲငါတွားတွားလိုက် my way the way I walk အဲ့ဒါကိုမကြည့်တဲ့အဲ့ဘာသက်တည်လဲမင်းငါ့ကိုနှလုံးသားပေးထားတဲ့တက်တရားအဲ့အတိုင်းပဲရှိကျွန်တော်တကယ်ပဲဖះကိုနှလုံးသားပေးတယ်ဆိုရင်ကျွန်တော်တစ်ချိန်လုံးပါစဉ်းစားတယ် what would jesus do ဒီအချိန်နေမှာဖះဆိုဘယ်လိုလုပ်အဲ့လိုလို့လုပ်ဖះဆိုဘယ်လိုလုပ်မလဲခရစ်တော်ဆိုဘယ်လိုလုပ်မလဲလို့ကျွန်တော်စဉ်းစားလိုက်တယ်နဲ့ကျွန်တော်ဘာလုပ်တာလဲဆိုရင်တကားဖွင့်လိုက်တာတကားဖွင့်လိုက်တယ်ခရစ်တော်ဆိုရင်ဒီလိုပြောမှာခရစ်တော်ဆိုရင်ဒီလိုတုံ့ပြန်မှာခရစ်တော်ဆိုရင်ဒီလိုဖြည့်ရှင်းမှာခရစ်တော်ဆိုရင်ဒီလမ်းကိုပဲကြွေးမှာခရစ်တော်အဲ့တော့အဲ့လိုကြည်ရင်ကြည်ရင်ကြည်ကိုကကြည်နေတာနော်ဘာမှစူးစမ်းနေတာမဟုတ်ကြည်နေတာသူ့သွားတဲ့လမ်းကိုပဲ his way ကိုပဲကြည်နေတာကြည်ရင်ကြည်ရင်ကြည်ရင်နဲ့ကိုကဘာဖြစ်လဲပြောင်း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 လာတယ်တင်ကြည့်တဲ့အတိုင်းတင်ဖြစ်လာတယ်အာမင်တင်ကြည့်တဲ့အတိုင်းတင်ကြည့်တာခရစ်တော်ရဲ့လမ်းဆိုရင်တင်ထဲမှာခရစ်တော်ရဲ့နေလမ်းတိုင်းအသက်ရှင်ခြင်းဖြစ်လာ action တွေပြောင်းလာတာဘာကြောင့်လဲ decision တွေပြောင်းသွားတာဟုတ်ဘာကြောင့် decision ပြောင်းလဲဆန္ဒတွေပြောင်းသွားတာဆန္ဒတွေဘာကြောင့်ပြောင်းလဲ emotion တွေပြောင်းသွားတာ emotion တွေဘာကြောင့်ပြောင်းလဲ mind ပြောင်းသွားတာ mind ဘာကြောင့်ပြောင်းလဲဒါပဲကြည့်နေတော့တာသင်ကြည့်တဲ့အရာကသင်ရဲ့ mind ကိုဘာဖြစ်စေလဲပြောင်းလဲစေတယ်ခရစ်တော်ကိုမကြည့်ပဲတခြားအရာကြည့်ရင်အဲ့တခြားအရာကသင်ရဲ့ mind ကိုပြောင်းသွားလဲပြောင်းသွားစေလဲဒါကြောင့်ခရိယံတော်တော်များများဟာလောကအရာနဲ့ပတ်သက်ပြီးဟလာဘလောက်အားကြီးသလဲဆိုတဲ့အကြောင်းရင်းကဒါပဲသူဒါပဲကြည့်နေတာဟုတ်ဒါပဲကြည့်ဒါပဲကြည့်ဒါပဲစဉ်းစားဒါပဲစဉ်းစားတနေ့တနေ့ဒါပဲစဉ်းစားတနေ့တနေ့ဒါပဲစဉ်းစားတော့ဒါပဲပြန်ထွက်လာတာပေါ့ခရစ်တော်ရဲ့နိလန်းကိုဟလာစိတ်စိတ်ကြည့်နေတဲ့သူကတော့ခရစ်တော်ရဲ့နိလန်းတိုင်းမဲ့အသက်ရှင်ခြင်းပြန်စည်းထွက်လာဘာကြောင့်လဲသူနှလုံးသားကိုယှထားပြီလေခရစ်တော်ယှထားပြီခရစ်တော်ရဲ့ဝိညာဉ်ကသူ့ရဲ့နှလုံးသားကိုအသစ်ပြုတ်ပြင်းပေးလိုက်တယ် new creation နေတိုင်း new creation အတိတ်တော့ creation ကိုလှုပ်ပေးနေတယ်ပထမတော့ဒီနေ့ဟာဘလို့ဖြစ်လို့ငါဒီလိုတွေးနေလဲအံ့ဩတော့ရှိတယ်နောက်နေ့ကလည်းထပ်အံ့ဩရပြောင်းငါဘလို့ဖြစ်လို့ဒီလူကိုဒီလူစကားပြောတာလဲအရင်တော့ငါကြည့်လို့ကိုမရဘူးဘလို့ဖြစ်သွားတာကိုယ့်ကိုပြန်အံ့ဩနေငါသူ့ကိုစိတ်ဆိုးတဲ့စိတ်တွေပဲဟောမတိလိုက်အရင်တော့ဆိုရင်ငါဒီလိုနေရာတွေရောက်ငါဒါတွေတအားလိုချင်တယ်ဘာဖြစ်လို့ငါမလိုချင်တော့တာကိုယ့်ကိုပြန်ဘာကြောင့်ကိုလှုပ်တာမှမဟုတ်တာအံ့ဩတာပေါ့ကိုယ့်ကိုလှုပ်ရင်တော့ဘာအံ့ဩစရာရှိလဲကိုမလှုပ်နိုင်တဲ့ကိစ္စကြီးကိုအခုတော့ဘာမှမစူးစမ်းဘဲနဲ့အဲ့ဒီຢာတွေကကိုယ့်ထဲမှာအလိုလိုဖြစ်နေတဲ့ခါကျတော့အံ့ဩပါကိုယ့်ကိုယ်ကိုနေ့တိုင်းဘာဖြစ်နေလဲအံ့ဩနေရတယ်ဘာကြောင့်လဲ every day you are given new creation နေ့တိုင်းအစ်စ်ဖျားဖြန့်စင်းပေးနေဖြန့်စင်းပေးနေဟလာတဖြည်းဖြည်းနဲ့အဲ့အစ်စ်တော့ဖြန့်စင်းခြင်းကကြီးထွားကြီးထွားလာတဲ့ခါမှာခရစ်တော်ရဲ့တန်ခါးတင့်ထဲမှာဘာဖြစ်လဲပေါ်လာကြိုးစားပြီးလှုပ်ယူတာမဟုတ်ရွေးယူကြရပြီပေါ်လာတာဖြစ်တယ်။အာမင်။အဲ့တော့ဒီနေ့အလိုတော်ကိုကျွန်တော်တို့ဘာကြောင့်ခက်ခက်ခဲခဲရှာဖွေနေရလဲ။ကျွန်တော်ကဆုတောင်းဖျားခင်အလိုတော်ကိုသိချင်တယ်အလိုတော်ဆောင်းမယ်။ပြဿနာပါလဲကျွန်တော်နှလုံးသားကိုအပြောင်းလဲမခံတာဖြစ်တယ်။
နှလုံးသားအသိမဖြစ်မချင်းအလိုတော်ကိုဘာမလုပ်နိုင်ဘူးလဲမတင်နိုင်ဘူးမတင်နိုင်မှတော့မဆောင်နိုင်တော့အလိုတော်ကိုမသိဘဲနဲ့အလိုတော်ဆောင်နေတယ်ဆိုရင်အဲ့ဒါအထင်ဖြစ်တယ်လူထင်သိတိုင်းမှန်သောလက္ခဏာရှိတော့လဲအဆုံးတိုင်းတည်ခြင်းတို့ပို့တဲ့လမ်းတစ်ပြည့်ရှိတယ်ကိုအထင်နဲ့ကောင်းမဲ့ထင်တယ်လေးရှောက်လုပ်လိုက်တယ်ကိုကဆုံးရှုံးခြင်းပဲရင်ဆိုင်ရတယ်ခရစ်တော်ကတော့အလိုတော်ကိုသိပြီးမှအလိုတော်ကိုဆောင်တဲ့အတွက်လုတ်သမျှကိုခမဲတော်ကဘာဖြစ်လဲလက်ခံလို့ရအာမင်ထူးလို့ရကျင့်တယ်ခရစ်တော်လုတ်သမျှကြည့်ခမဲတော်အတားတော့တလွဲလုတ်လိုက်ပြန်ကွာဒီနေ့တော့အရင်နေ့ကဟုတ်ပြီဟုတ်ရဲ့နဲ့အဲ့လိုပြောစရာအကြောင်းဖျားမှာမရှိဘူးခရစ်တော်ကိုကြည်လိုက်နေ့တိုင်းနေ့တိုင်းခမဲတော်ပါဗျာအာမင်ခရစ်တော်ကြည်ရင်ခမဲတော်ပါပြောမလဲအာမင်ဒါငါလုတ်ချင်တာတကောင်လုတ်သွားပြီငါဖြစ်စေချင်တာသူ့အဖြစ်ဖြစ်သွားပြီခမဲတော်ကဂျင်နတ်အလိုတော်ကခရစ်တော်မှာဘာဖြစ်နေလဲပြည့်စုံနေတယ်အဲ့ဒီအတိုင်းပဲတင့်ကိုဒီနေ့ဖျားကလုတ်ပေးနေတယ်လုတ်ပေးနေတယ်အဲ့တော့ဝိညာဉ်အแทးကနေဖျားကစီးဆင်းဖို့အတွက်သင်ကဘာလုပ်ရလဲတကားဖွင့်ရကိုတော့ကိုရောအသက်နဲ့ချနှုတ်ထဲမှာဖြည့်ပေးပါပြင်ပေးပါကိုရောရဲ့လမ်းကိုပဲကျွန်တော်ရှုမှတ်ပါတယ်ကြီးမှတ်ပါတယ်ကျွန်တော်ရဲ့နှလုံးသားကိုရောကိုပေးပါတယ်ဆိုတဲ့အခါကျတော့မှသင်ရဲ့နှလုံးသားကိုဝိညာဉ်တော်ကအသက်ပြုပြင်ပေးခြင်းဖန်ဆင်းပေးခြင်းကိုခံစားရတယ်အဲ့ကြရင်သင်ဟာလောကနဲ့ခြားနားတဲ့တက်တာကိုရတယ်အာမင်ကျွန်တော် action တွေပြောင်းသွားတယ်ဒါကြောင့်ဒီနေ့စိတ်ကူးမြင်ပါနဲ့နော်ကျွန်တော်လည်းစိတ်ကူးရင်ခဲ့ဘူးလားဟာကဲတင်းကြီးရပြီဆိုတော့ငါအားလုံးပြောင်းသွားပြီသူများကိုယ့်ထက်နည်းနည်းလေးတာတာတွေ့ပြီဆိုရင်မပြောင်းဘူးဆိုတာပေါ်လာဒီကောင်ဘာမလို့တန်လေးရတာငဲလာတာသူကငါလောက်လည်းမတော်ပဲနဲ့အဲ့လိုရှောက်စင်းတာအဖေရပြန်အနေဆမ်းမှာအဲ့ဒါငါနှလုံးသားလားမင်းနှလုံးသားလားဖေရမှာအဲ့နှလုံးသားမှမရှိဘူးခရစ်တော်မှာအဲ့နှလုံးသားမရှိဘူးအချင်းနှီးကြော်သောကိတ်တိကိုတတ်မှတ်ခြင်းလဲခရစ်တော်မှာမရှိဘူးဒါကြောင့်ဖိလိပ္ပိထဲမှာပြောထားတယ်အချင်းနှီးကြော်သောကိတ်တိကိုတတ်မှတ်သောစိတ်နဲ့အဘယ်မှုကိုများမပြုကြနဲ့ဒါဆိုရင်ကြော်သောခြင်းနဲ့စိတ်နဲ့တရားဟောနေရင်လဲစိတ်လုံးအဟောင်းပဲကြော်သောခြင်းနဲ့စိတ်နဲ့စံသာတင်နေရင်လဲစိတ်လုံးအဟောင်းပဲအဲ့ဒါအလုံးအဟောင်းတွေကနေပဲထွက်လာလောက်ယူနေခြင်းဖြစ်တယ်ဒါဆိုတော့အစပိုင်းမှာပြောတာအရေးအတွက်နဲ့ဟာလားကျွန်တော်တို့ဟာလားအောင်မြင်ခြင်းကိုဆုံးဖြတ်တဲ့သဘောဒီစိတ်လုံးဟောင်းရဲ့သဘောဖြစ်တယ်။ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာဖခင်ကအခုမြေကြီးပေါ်မှာတင့်အတွေးဝိညာဉ်ထဲမှာရှိတဲ့เนาะဖခင်ကဘယ်ကခောက်လဲ?အတွင်းကခောက်တယ်။အပြင်ကခောက်ရင်နှဆိုးပဲ။နှဆိုးကဘယ်ကခောက်လဲ?ကျွန်တော်နှဆိုးကြတော့ဖွင့်ပေးတယ်နော်။အပြင်တကားကြတော့ဟောင်းလုံးကြီးကိုဖွင့်ထားတယ်။အတွင်းတကားကျွန်တော်ပါလို့ကလည်းပိတ်ထားတယ်အခုကအတွင်းတကားကိုအပြင်တကားကိုပိတ်အတွင်းတကားကိုဖွင့်ဟဲ့လားယေရှုကပြောတယ်ဆုတောင်းတဲ့ခါကျရင်လည်းတကားတွေပိတ်ပလိုက်တယ်ဟိုတင်ခန့်နဲ့ဝင်ပြီးဆုတောင်းအဲကျွန်တော်ကပြောင်းပြန်အပြင်တကားဖွင့်ပြီးအတွင်းတကားပိတ်ထားတယ်ဆိုတော့ဒီနေ့စိတ်လုံးအစ်စ်ပြင်ဆင်မှပဲအလိုတော်ကိုတင်နိုင်မယ်အလိုတော်ကိုတင်နိုင်မှပဲအလိုတော်ကိုရှင်နိုင်မယ်အလိုတော်ကိုရှင်နိုင်မှပဲကျော်ထာဝရကာလမှာဖျားခွဲခန့်တော်မူသောပုံစည်းစိမ်နဲ့စိုးဆိုင်ရမှာဖြစ်တယ်။အာမင်။ဒါအရောက်စီတိုင်းဖခင်ရဲ့စိတ်လုံးအစ်စ်ပြည့်ပြည့်ချင်းယေရှုတော်ကိုခံစားရဖို့နှုတ်ကပတ်တော်ဖြစ်ဝေငှပါတယ်။အရောက်စီတိုင်းဖခင်စကားပြောပါစေ။